ီနေ့မှာဘုရားရှင်က new dimension of faith ယုံကြည်ခြင်း level အသက်တွေကိုဘုရားခေါ်လာခြင်းလားဒါကြောင့်တင်းတို့ရဲ့အသက်ရှင်ငွေပြီးတာကြီးအကုန်လုံးက new dimension of faith ယုံကြည်ခြင်းအရွယ်အစအသက်တွေကိုပြောင်းလာဖို့အတွက်လိုအပ်တယ်ယေရှုခရစ်တော်ကတပည့်တော်တွေကိုယုံကြည်အားနည်းတဲ့သူလို့ပြောတယ်ယုံကြည်ခြင်းစိတ်အဘဲကြောင့်မရှိသနည်းလို့ပြောတယ်တပည့်တော်12ယောက်ရှိတယ်12ယောက်မှာ3ယောက်ကယေရှုနဲ့တောင်ပေါ်လိုက်သွားတယ်အဲဒါနဲ့မြေကြီးမှာ9ယောက်ကျန်ခဲ့တယ်အဲ့ဒီ9ယောက်ကယေရှုစီကိုတရက်မှာလူနာဖြစ်လူနာယောဂတဲ့တယောက်ကိုဖခင်ကသူ့သားလေးယောဂဖြစ်လို့ခေါ်လာတယ်အဲ့ဒီလူနာယောဂတဲ့ကိုခေါ်လာတဲ့အချိန်တပည့်တော်9ယောက်ကမကယ်လွတ်နိုင်ဘူးဒီချိန်မှာယေရှုလည်းရောက်လာ哦ဒီဖခင်ကပြန်လာတယ်ကိုတော့တပည့်တွေကမကယ်နိုင်ဘူးတဲ့အဲ့ဒါယေရှုကပြောလေယုံကြည်ခြင်းမရှိတဲ့အမျိုးတွေသင်တို့နဲ့ကအဘယ်များကာလပတ်လုံးနေရမှာလဲအတိတ်ပေက healing အနာရောဂါငြိမ်းခြင်းဆိုတာ prayer ကြောင့်မဟုတ်ဘူးယုံကြည်ခြင်းဖြစ်တယ်ယုံကြည်ခြင်းရဲ့ပတ္ထနာလူနာကိုကယ်ဆယ်သွားတယ်အနာငြိမ်းခြင်းဖြစ်သွားပါလေစွတ်တောင်းခြင်းမဟုတ်ဘူးfaith ဖြစ်တယ်အနာရောဂါငြိမ်းခြင်းဖြစ်တာဘာနဲ့ဖြစ်တာလဲ prayer နဲ့မဟုတ်ဘူး faith နဲ့ဖြစ်တာအနာရောဂါငြိမ်းခြင်းနမိတ်လက္ခဏာသည်စွတ်တောင်းခြင်းမဟုတ်ဘူးယုံကြည်ခြင်းဖြစ်တယ်အတင်းတော်ရဲ့အစီအစဉ်တွေဒီလိုမျိုးကျွန်တော်တို့ရဲ့ဒီ Bible Study Service Revival အစီအစဉ်တွေအတင်းလာတယ်လာတဲ့အခါမှာဒီနေရာကိုသင်ကစေကံတစ်ခုလိုပဲမြင်လို့မရဒီနေရာဟာသင်စေယုံတစ်ခုလိုပဲမြင်လို့မရငါယောဂပြောက်ဖို့လိုတယ်ငါယောဂပြောက်မှဖြစ်မယ်ငါယောဂကျွန်တော်တို့ဘုရားသခင်ကဆရာဝန်တယောက်အနေနဲ့မခေါ်တာဘုရားရှင်ကျွန်တော်တို့လူနာတွေကိုစိတ်ကူးဖို့အတွက်အနာငြိမ်းခြင်းဆုတောင်းဖို့လေသူကျွန်တော်တို့မခေါ်တာသူကျွန်တော်တို့ခေါ်ထားတာဘာအတွက်လဲဆိုလို့ရှိရင်တန်ရှင်းသူတို့ကိုပြင်ဆင်ခြင်းအလို့ယုံကြည်သူတွေကိုပြုစုပျိုးထောင်မှုဖြစ်တယ်ယုံကြည်သူတွေရဲ့ life ကိုဘလို့တကိုးနဲ့သွားဘလို့ယုံကြည်ခြင်းနဲ့တွားရလဲဘလို့ဗိသိက်ခြင်းနဲ့အသက်ရှင်ရလဲယောဂါတွေကိုဘလို့အနိုင်ယူလဲဆင်းရဲခြင်းတွေကိုဘလို့အနိုင်ယူလဲဘုရားတင့်ကိုအဲ့လိုတင်ပေးခြင်းလားတင်းထဲမှာပြဿနာအတွက်ပဲလာပြီးတော့အိမ်ပြန်သွားပြီးတော့နောက်နေ့ပြန်မရောက်လာဘူးမဟုတ်ပါအဲ့ဒါဆိုရင်တော့တရရက်တင်ယောဂါပြန်ရတဲ့နေ့ပြန်ပေါ်လာလိမ့်မယ်ဘုရားသခင်ကတင်တို့ကိုယောဂါငြိမ်းပေးခြင်းတာမဟုတ်ဘူးယောဂါမရှိတဲ့ဘဝမှာဘုရားတင်တို့ရှင်သန်စေခြင်းအနာယောဂါတွေကတင့်ဘဝအနိုင်ယူလို့မရတဲ့ဘဝတွေကိုသွားစေချင်တာအဲ့ဒီအသက်ကိုယေရှုကပေးချင်တာအဲကြောင့်မို့ကျွန်တော်လည်းအမြဲတမ်းပြန်ပြီးပြောတယ် Church is not hospital Church is not clinic Church is industry Church is factory Hallelujah Hallelujah ကျွန်တော်တို့ကဘာလုပ်လဲကျွန်တော်တို့က product တခုတည်းနောက် product တခုချိန်ပလိုက်ကျွန်တော်တို့က expire ကနေပြီးတော့ကျွန်တော် brand new product ကိုပြောင်းတဲ့တော့ကိုဘုရားသခင်က hospital တခုအနေနဲ့မလာစေချင်။သင်တို့ကိုဘုရားသခင်ကနောက်ထပ် another kind of Joshua A. Hallelujah. Another person ပြောင်းပြစ်ချင်တာ။ဘုရားသခင်ကနောက်တစ်ယောက်ပြောင်းပြစ်ချင်တာ။ဒါကြောင့်ရှောလူကမြည်ပြောက်လို့လာတယ်။မြည်ပြောက်လို့လာတဲ့ရှောလူကိုရှမွေလာတွေ့တဲ့အချိန်မှာမြည်ပြန်မပေးဘူး။ဘာပေးလိုက်လဲဆိုလို့ရှိရင် another soul ဖြစ်အောင်လုပ်လိုက်တယ်။နောက်ထပ်ရှောလူတစ်ယောက်ဖြစ်အောင်ဒါကြောင့်ရှောလူတဲ့တန်ရှင်းတော်ဝိညာဉ်တော်မင်းအပေါ်စင်တဲ့အခါသင်ဒီ prophet ပြု၍ခြားနာတော်သူဖြစ်တယ်အရင်ဘာဖြစ်မှာလဲ prophesy လုပ်မယ်အရင် prophet ပြုဝိညာဉ်တော်နဲ့ပြည့်ဝတဲ့အခါသင်ရဲ့နှုတ်တွေကအငြိမ်မနေနိုင်တော့ဝိညာဉ်တော်နဲ့ပြည့်ဝတဲ့အခါသင်ဝန်ခံတာတွေကအရင်နဲ့မတူတော့ you shall prophesy and you will be another person ဘာဖြစ်တာလဲအရင် prophesy လုပ်မယ် I am healed အဲ့ဘာလဲ you will prophesy ဒီမှာပါဝင်တဲ့ညီကောင်မတော် Sir I am sick you are not prophetic ကြာတဲ့လို့ဘာဖြစ်တော့ I am healed သူပြငါငါချမ်းပါပြီ I am blessed hallelujah hallelujah I am blessed လို့ပြပြောစေချင်တာ hallelujah amen ဒါကြောင့်ကျွန်တော်တို့ဟာဒီနေရာကိုကျွန်တော်တို့လာတဲ့အခါဒီနေရာမှာရောက်လာတဲ့အခါဘုရားရှင်ကအားလုံးကိုယုံကြည်ခြင်းပမာဏအရွယ်အစားနောက်တစ်ခုကိုရောက်သွားစေချင်တယ်။အရာခသိန်းကိုကြောက်တဲ့စိတ်တွေနဲ့စိုးရိမ်စိတ်တွေနဲ့ဒီနေ့ရမှာတင်ရှင်တန်ဖို့အတွက်
င့်ထဲမှာရှိတဲ့ခရစ်တော်ကသိကြီးမြတ်တယ်။ဒါကြောင့်မလို့ငါတို့ဘက်၌ရှိတော်သူသည်လောကဘက်၌ရှိတော်သူထက်သာ၍ကြီးတယ်။ရှင်ယောဟန်ပထမဆုံးအခန်းကြီးလေးအငယ်၄မှာယောဟန်လေးအငယ်၄မှာတိယောလေးပြောတာတိယောလေးအငယ်၄မှာရှင်သားတို့လေသင်တို့သည်ဘုရားသခင်နဲ့ဆက်ဆိုင်ကြ၏။အငယ်၃ကနေစဖတ်လိုက်မယ်။အခန်းငယ်၃မှာဘာပြောလဲဆိုရင်လူစားပြီးပြကြွလာမှုသောခရစ်တော်ကိုဝေမခံသောသူမြည်သည်ကဖျားသခင်နှင့်မဆက်ဆိုင်ထိုသို့သောဝိညာဉ်ကသင်တို့သည်ကြားခဲ့ပြီးသည့်အတိုင်းဤလောကသို့လာမည်ဖြစ်၍ယခုပင်လာလျက်ရှိသော Antichrist ဤဝိညာဉ်ဖြစ်၏ Antichrist ဆိုတာကတရက်ကြာရင်ဘေးရင်ခုနှစ်နဲ့မှလာလိမ့်မယ်ဒါပေမဲ့ယောဟန်နေ့ရက်မှာတွေ့ရတဲ့ Antichrist က Spirit of Antichrist အဲ့ဒီ Antichrist က Antichrist ရဲ့ဝိညာဉ်ဒီကောင်ဝိညာဉ်နဲ့ဆိုးဖြစ်တယ်ဒီဝိညာဉ်ကခရစ်တော်ကိုစန့်ကျင်တော်သူ anti ဆိုတာကသူကစန့်ကျင်တာဒီ anti ဆိုရဲစန့်ကျင်တဲ့ခရစ်တော်ရဲ့ခရစ်တော်ဆိုတာပါလေ anointed one anointing ကိုစန့်ကျင်တဲ့ antichrist ရဲ့ဝိညာဉ်ကဒီလောကမှာရှိပြီလာလိမ့်မယ်တဲ့သူကရှိလဲရှိနေပြီတဲ့အဲ့ငယ်လေးလဲရောက်တော့ချစ်သားတို့တဲ့ဒါပဲချစ်သားတို့ဒီမှာရှိတဲ့သူတွေသင်တို့သွားမယ် revelation ကနောက်တစ်ခုဖြစ်တယ်လောကမှာတော့ antichrist ရဲ့ spirit ကိုယဉ်ဆိုင်ရမှာပဲ။လောကကတော့ spirit of satan ကိုယဉ်ဆိုင်ရမှာပဲ။ satan ကိုယဉ်ဆိုင်ရမှာပဲ။ဒါပေမဲ့ကျွန်တော်တို့ကနောက်ထပ် revelation နဲ့တွေ့ရ။အဲ့ဒါပါလေချစ်သားတို့တဲ့သင်တို့ဒီဘုရားသခင်နဲ့ဆက်ဆိုင်ကြ၏။မင်းသင်တို့ကတော့မဆိုင်ဘူးတဲ့။ You are different product. Hallelujah. သင်တို့က product မတူဘူးတဲ့။ဒီလောကနဲ့သင်တို့က product မတူဘူး။သင်တို့ကဘုရားသခင်နဲ့ဆိုင်ကြတယ်။ဘုရားသခင်ကနေဖြစ်ပွားလာတဲ့သူတွေ။ Hallelujah. တော့ဘုရားသခင်ကအိုးသင်တို့ဒီအတက်ကိုရခြင်းကကျန်းစာကိုဖတ်ကြရတယ်ဒါပေမဲ့ထိုကျန်းစာကြီးငါကြီးတက်နေဖြစ်၏သင်တို့ဒီအတက်ကိုရခြင်းကငါထံသို့လာခြင်းကအလိုမရှိကြယေရှုခရစ်တော်ကိုယုံကြည်သောသူကဘာဖြစ်လဲဘုရားသခင်ကတားဖျားတယ်ခွင့်ပေးတယ်ထိုသူကိုလက်ခံသမျှသောသူတို့သောကိုရောကိုယုံကြည်သောသူတို့ကဘုရားသခင်ကတားဖျားတော်ခွင့်ပြီးတော့ထိုသားတို့ကလူမျိုးနဲ့ဆက်ဆိုင်ပြီးဖွားတော်မဟုတ်မေတုံတန်ဝါသအာပြီးဖွားတော်မဟုတ်ကိုအလိုတယောက်ဖွားတော်သားမဟုတ်ဘုရားသခင်ဖြစ်ပွားစေတော်သားဖြစ်တယ်အဲ့ဒီသားကဘာဖြစ်မလဲဆိုရင်အဲ့ဒီသားဖျားနဲ့ဆိုင်တယ်တဲ့ဘာဖြစ်လဲဆိုတော့ထိုသူတို့ကိုလည်းအောင်ကြပြီတဲ့ဘာသူတွေလဲ spirit of antichrist ဒီလောကမှာရှိတဲ့ spirit တွေကိုအောင်ကြပြီတဲ့ they will overcome လို့မရေးထားဘူးသူတို့အောင်ကြပြီတဲ့အောင်ပြီးသားတဲ့အောင်လာမယ်လို့မပြောထားဘူးသင်အောင်လိမ့်မယ်လို့ကျွန်တော်ပြောချင်သင်ဟာအောင်မြင်တော်သူဖြစ်လိမ့်မယ်မပြောချင်အာမင်မထူးနဲ့ငါအောင်မြင်တော်သူဖြစ်နေတယ်အခုလည်းငါအောင်မြင်တော်သူပဲအခုလည်းငါအောင်မြင်တော်သူပဲ hallelujah သူတို့ကထိုသူတို့အောင်ကြပြီတဲ့ချစ်သားတို့နဲ့သူတို့ကအောင်ကြပြီတဲ့အဲ့တည်းဘာလို့ရှုံးနေလူတယောက်ရဲ့အတွေးခေါ်နဲ့ကျွန်တော်နေပါလဲအာမင်အကြောင်းမူကားတဲ့ဘာဖြစ်မှာလဲသင်တို့ဘက်၌ရှိတော်သူဒီလောကဘက်၌ရှိတော်သူတဲ့တာပြီးကြီးတော်ဘူးအဲ့လိုအောင်ရတဲ့အကြောင်းရင်းရှိတယ်တဲ့ဘာဆိုသင်တို့အထဲမှာရှိတဲ့သူသင်တို့သိဖို့လိုတယ်သင်တို့ရဲ့အထဲမှာရှိတဲ့သူကလေလောကဘက်မှာရှိတဲ့သူတဲ့တာပြီးကြီးနေတယ်အဲ့တော့အပြင်မှာရှိတဲ့ spirit နေရာတိုင်းမှာရှိတယ်ဒါပေမဲ့အဲ့လာကိုကျွန်တော်တို့ကအောင်ကြတယ်ဘာဖြစ်လို့ဆိုသင်တို့အထဲမှာရှိတဲ့သူလောကဘက်၌ရှိတဲ့သူတဲ့တာပြီးကြီးတယ်တဲ့ဘဝရဲ့အောင်မြင်ခြင်းအားလုံးကတဲ့အထဲထဲမှာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ရဲ့ဆရာဟိုကျမတို့လေးဟိုဖျားသခင်ကိုစီးပွားရေးမှာမျက်နှာသာပေးဖို့တစ်ချက်လေးဟိုဆရာဆူတောင်းပေးပါအောင်ပရိုဖိုနဲ့ပရိုဖက်ပြုအောင်ဆရာဘာမြင်လဲမသိ။ဟို net sorry ပါတွေများရှိမလားတချို့လေးလုပ်ငန်းတွေကအဆင်မပြေဘူးဆရာကြီး။ဟို deliverance တွေများလိုမလားမသိ။ net sorry ပါတွေများနှင်ထုတ်ဖို့လိုလားမလိုလိုလားမသိဘူးဆရာကြီး။ဟိုနည်းနည်းဆရာထဲယူပိုင်ုံထဲမှာကျွန်တော်ကမျက်စိမိတ်လိုက် net sorry တကောင်းမှမတွေ့ဘူးဖြစ်တယ်။ယေရှုပဲတွေ့။ hallelujah အာမင်ကျွန်တော်တန်ရှင်းသောဝိညာဉ်တော်နဲ့ပဲအရင်ဒီဆုံးနေတယ်။နတ်ဆိုးတွေကိုကျွန်တော်အဲ့ပုံစံမျိုးမနှင်ထုတ်ဘူး။အာမင်။ဘာဖြစ်လို့လဲဆိုတော့တင်ဟာထိုသူတို့အောင်ကြပြီဖြစ်လို့ဖြစ်တယ်။တင်ဟာအောင်မြင်ပြီးသွားပြီဖြစ်တယ်။အာမင်ပြောကြောင်ငါအောင်မြင်ပြီးသွားပြီ။ငါအောင်မြင်ပြီးသွားပြီ။ဟာလေလုယာဟာလေလုယာဒါကြောင့်အောင်မြင်ဖို့အတွက်ကျွန်တော်ဆုတောင်းလို့မရဘူး။သူကအောင်နာပြီ။ထိုသူတို့ကိုကျွန်တော်အောင်ပြီးသွားပြီဖြစ်တယ်။နောက်တစ်ချိန်ထပ်အောင်ပြန်မလို့။တင်ဟာအောင်ပြီးသားဖြစ်တယ်။အောင်ပြီးပြီလို့ကျမ်းစာပြောထားတဲ့အတွက်တရားအောင်မြင်တဲ့သူဖြစ်တယ်။ဒါပေမဲ့ဘာလို့ဖို့လို့လဲ။အဲ့ဒါကိုထောက်လျှောက်ပြေးဖို့လို့လေ။အဲ့ဒါကိုထောက်လျှောက်စဉ်းစားဖို့လို့လေ။အမြဲတမ်းပြောတယ်။တနေ့ကို3ခါလောက်ပဲမဝင်ခံနဲ့။တနေ့ကို나이ဝက်တနေ့စပြီးတော့ practice လုပ်။စပြီးတော့တွေးစပြီးစဉ်းကျင်ဝင်ခံ။ကျွန်တ
ကျွန်တော်ရဲ့ wisdom နဲ့လောကရဲ့ wisdom ကမတူဘူးကျွန်တော်ရဲ့ wisdom ကပါလေထာဝရဘုရားရဲ့ဘုန်းတော်ကိုသိကျွမ်းခြင်းပညာနဲ့ပြည့်စုံတာကျွန်တော်ရဲ့ wisdom ကပါလေငါယောဂမရှိငါအကျမ်းပါတဲ့သူဖြစ်တယ်ငါဤလောကမှာအောင်မြင်တဲ့သူဖြစ်တယ်ငါ့ကိုဘာယောဂမှာထိလို့မရအောင် hallelujah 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 ငါခေါင်းမမူပါငါမပြောင်းဘူးဖြစ်တယ်ငါအကျမ်းပါတယ်ဒီနေ့ကိုဘာဖြစ်မလဲအမြဲတမ်းထိုင်ပြီးအမြဲထိုင်ပြောအာမင်ကြောက်ကြည့်နေဒီမှာရှင်ညီကိုမောင်တော်မတွေမဖျားလာကြဟာလေလုယာဟာလေလုယာရှာကဘာကျွန်တော်သင်တို့နဲ့အတူတရက်ကိုတနာရီအနည်းဆုံး practice လုပ်ပေးတယ်ပြောတနာရီတိုင်းကြော်လဲပေါ့နော်ဆရာတနာရီတော့မကောက်ဒီမှာရှင်ညီကိုမောင်တော်အိမ်မှာကော့ဖို့ practice လုပ်ရမယ်ဆရာ George ကငါ့ကိုတရက်3နာရီ practice ဆိုရင်ငါနောက်ထပ်တနာရီ practice ဆိုတော့တရက်4နာရီ practice ဘာလို့ကဤလောကကိုအောင်တော်သူဖြစ်တယ်ဒီလောကကိုတော့အောင်မေးပါမှုအောင်တော်သူဖြစ်တယ်ဒီလောက။ဘာလို့ဆိုငါအแทမှာရှိတဲ့ဒီလောကဘက်၌ရှိတော်သူတွေအားလုံးထတာရဲ့ကြီးတယ်။ဒါကြောင့်ချစ်သားတို့သင်တို့ရဲ့ dimension ကမတူဘူး။သင်တို့ရဲ့ wisdom ကမတူဘူး။သင်တို့ရဲ့အောင်မြင်ခြင်းကသင်တို့ရဲ့အထဲထဲမှာဖြစ်တယ်။အရာခက်သိမ်းသင်လိုနေတဲ့အရာခက်သိမ်းကအပြင်မှာထွက်ရှာကြမလို့တော့သင်အထဲမှာရှိပြီးသား။သင်ဟာအဲ့ဒါကိုယုံကြည်ခြင်းနဲ့အကုန်ပြောထုတ်ပါအဲ့ဒါကို create လုပ်ရမယ်။အဲ့ဒါကိုဝင်ခံရမယ်။အဲဆိုသင်ဟာအောင်မြင်တော်သူထက်အောင်မြင်တော်သူပဲ။အာမင်။အာမင်။ရှာလာမာကာစီကာဘရန်ဒိုလာဘယာ။ဤကာဘရာဘရှာတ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 ာ။ဟာလေလုယာ။ဟာလေလုယာ။အားလုံးပဲကျွန်တော်နဲ့အတူဗေဂျမ်းမိုက်ကိုလှမ်းမလဲဆိုရင်။နှစ်ကောအခန်းကြီး30ငွေ5။နှစ်ကော30ငွေ5။ကျွန်တော်တို့ပါစူတောင်းခံကျင်တဲ့သူများအာမကျမ်းပါတဲ့သူများရှိပါပါဖျားသခင်ကခဏနေကြရင်သင်တို့အသက်တာကိုကျမ်းပါခြင်းနဲ့ပတ်သက်ပြီးသဘောပေါက်ပြီးကျမ်းပါသွားကြလိမ့်မယ်။ဘာဖြစ်ဆိုဒီနေ့ online ပဲတော့မှယောဂာနဲ့နေစရာမလိုအောင်ပို့ပြီးတော့နှုတ်ကပတ်တော်ကိုလည်းရစီခြင်းနဲ့ပြီးတဲ့အခါမှာငါယောဂာတဲ့တရားမဟုတ်တော့ဘူးငါကျမ်းပါနေပြီပဲသင် revelation ရလာလိမ့်revelation အသိအရေးကြီးတယ်။ဗျာဒိတ်ကသိအရေးကြီးတယ်။ယောမဩဝါဒစာ30အငယ်18ကဒီလိုပြောတယ်။ဒီကျမ်းပိုက်ပြီးရင်ဖတ်မယ်နော်။ယောမ30အငယ်18ကဒီလိုပြောတယ်။ယုံကြည်ခြင်းသည်လည်းကြားနာခြင်းအဖြစ်ဖြစ်။ကြားနာခြင်းသည်လည်းဗျာဒိတ်ရဲ့စကားတော်အဖြစ်ဖြစ်။ဒါဆိုရင်ယုံကြည်ခြင်းကတဲ့အနာကိုပျောက်စေတယ်ဆိုရင်ဆုတောင်းချက်ကမပျောက်စေပဲယုံကြည်ခြင်းကတဲ့အနာကိုပျောက်စေတယ်ဆိုရင်အဲ့ဒီယုံကြည်ခြင်းဘယ်ကလာလဲ။ယုံကြည်ခြင်းကိုဘသူမွေးပေးလဲ။ယုံကြည်ခြင်းကကြားနာခြင်းအဖြစ်ဖြစ်တယ်။အဲ့ဒီကြားနာခြင်းကလည်းဘုရားသခင်ရဲ့စကားတော်အဖြစ်ဖြစ်တယ်။အဲဒါယုံကြည်ခြင်းကဘယ်ကလာလဲ။ယုံကြည်ခြင်းက revelation ကလာတာ။ယုံကြည်ခြင်းကကျွန်တော်တို့ဘလောက်သိပြီလဲနဲ့ဆိုင်တယ်။တဲ့ဒီမှာဘာမှမသိဘူးစူတောင်းကြီးပဲခံသွားတယ်။တဲ့ healing မဖြစ်နိုင်ဘူး။ Think တဲ့အထက်မှာ knowledge ရောက်လာမယ်။ knowledge ကတဲ့ကို healing ပေးလိုက်။အာမင်။အဲ့ထိုတရားစကားကိုတွေ့ရတော့သူတို့ဒီအသက်ရှင်ခြင်းနဲ့တကိုယ်လုံးကျမ်းမာခြင်းအကြောင်းကိုတွေ့ရပြီ။တုတ်တန်အခန်းကြီး၄အငယ်20 21 22မှာထိုတရားစကားကိုတွေ့ရတော့သူဘာဖြစ်လဲ knowledge ရသွားပြီ revelation ရသွားပြီအဲ့ဒီ knowledge revelation ဆိုတဲ့ဗျာဒိတ်တော်ကအဲ့ဒီဗျာဒိတ်ဖွင့်ပြချက်ကနေပဲဘာဖြစ်သွားပြီလဲ unconscious fake ကအလိုလိုတဲ့အထက်ရောက်ပြီသားယုတ်တည့်ရဲ့ဒိတ်ငါသိပြီဟာငါကျမ်းမာပြီအဲ့ဒီခါမှာ unconscious fakeတတိလက်လို့ဖြစ်သွားတဲ့ယုံကြည်ခြင်း तू ကအောက်ပိုင်းတည်နေတယ်မေ့ပြီးတော့အိမ်သာထသွားတယ် hallelujah အဲ့ဒါ unconscious faith ဖြစ်တယ် तू ခြေတော့လမ်းလျှောက်လို့မရတာ तू မေ့သွားတယ် तू တတိလက်လို့ဖြစ်သွားတယ်ဘုရားရှင်သင်တို့အဲ့ဒီ faith နဲ့သွားစေချင်တာဒါကြောင့်အခုဘာဖြစ်ရလဲယုံကြည်ခြင်းဆိုတာ knowledge ကလာတယ်ယုံကြည်ခြင်းဆိုတာ revelation ကလာတယ်အဲ့ဒီ revelation ကို catch မလို့ဘူးထရရပဲလိုချင်နေဆိုရင် healing လုံးဝမဖြစ်ဘူးအနာငြိမ်းခြင်းဆိုတာ revelation ကနေလာတယ်ကျွန်တော်တို့အထက်ထဲမှာဖခင်ကတောက်လျှောက်တိုးပြီးစကားပြောပေးတာတောက်လျှောက်တိုးပြီးသူစကားပြောတာအာမင်အာမင်ဒါဆိုလို့ရှိရင်ယုံကြည်ခြင်းဒီကြားနာခြင်းအဖြစ်ကြားနာခြင်းဒီလည်း knowledge ကနေဖြစ်တယ်ဖခင်ကနှုတ်ကပတ်တော်ဆိုနှုတ်ကပတ်တော်ထိုင်ဖတ်တာပဲပြီးတော့မယုံကြည်ဘူးဟောယုံကြည်ခြင်းဒီလည်းကြားနာခြင်းအဖြစ်ကြားနာခြင်းဒီလည်းဖခင်ရဲ့ revelation ကနေလာဖျားသခင်စကားဆိုတာဖျားသခင် revelation ဖြစ်တယ်ကျွန်တော်တို့အထက်မှာ knowledge တစ်ခုရပါတယ်ဉာဏ်ချက်တော်အပြင်ကပျောက်ပြီဒါ
တန်ချက်တော့အဖြစ်ငါပြောက်ပြီတန်ချက်တော့အဖြစ်ငါပြောက်ပြီစိတ်တလုံးလိုပဲအဲ့ဒီအဲ့နှုတ်ကပတ်တော်ကဘုရားသခင်နှုတ်ကပတ်တော်ကအနာကိုကုသစီတယ်ကျမ်းမာစီဆိုစိတ်တောက်တယ်လို့ပဲတင်တစ်ချိန်လုံးတင်ခန္ဓာကို treatment လုပ်တန်ချက်တော့အဖြစ်ပြောက်ပြီကင်ဆာယောဂါငါမှမရှိပါကင်ဆာယောဂါငါမှမရှိပါတန်ချက်တော့အဖြစ်ပြောက်ပြီဘယ်နှချိန်လို့လဲအချိန်ချင်းလို့အပ်တယ်အချိန်ချင်းပြောရမယ်ဘယ်အချိန်ကြီးပြောရမလဲနှုတ်ကပတ်တော်ကတင်ကိုခန္ဓာကိုအနိုင်ယူသွားတဲ့အထိပြောရမယ်နောက်ကဘက်ကအစအတင်းထဲမှာအရင်နေပါတယ်။ကင်ဆာယောဂါပုံများတယ်။ State 4နောက်ဆုံးအစ်စ်နောက်ကဘက်ကနည်းနည်းပဲရှိတယ်။နောက်ကဘက်က Revelation မရှိတာမဟုတ်ရှိတယ်ဒါပေမဲ့ तू ကဘာမဖြစ်သေးဘူးလို့ဆိုတော့အနိုင်မယူနိုင်သေးဘူး။အဲ့ဒါဘာလို့ရမလဲဆိုတော့အဲ့နောက်ကဘက်ကတင်ကငါကင်ဆာယောဂါမရှိပါငါအကျန်းပါတယ်။အဲ့တော့အစ 1% နဲ့ 2% ပြောင်းလာ။ Battery Charging ဖြည့်လိုက်တယ်လို့ပဲ။ဘာလို့လိုက်ပြီးတော့နောက်ထပ်ပြီးတော့ဖြည့်ပြီး Revelation ထက်ချင်ကြရဲ့တင်းရဲ့ယုံကြည်ခြင်းလည်း increase ဖြစ်လာတယ်။2% ကနေပြီးတော့ 3% ပြောင်းလာတယ်။ငါဒန်ချက်တော်အပြစ်ကျမ်းပါပြီ။ငါဒန်ချက်တော်အပြစ်ကျမ်းပါပြီ။ငါမဘာယောဂါမှမရှိပါ။ငါမဘာယောဂါမှမရှိပါ။အဲ့ဒီကနေစပြီးတော့အစကကင်ဆာယောဂါကြောင့်သင်ဟာအရင်အားနေတယ်။အဲ့ဒီအားနေတာနေသင်စကားထပြောလာပြီ။စကားထပြောတာနေပြီးတော့သင်ထိုင်လာပြီ။ထိုင်တာနေသင်မတ်တရက်လာပြီ။မတ်တရက်တာနေသင်လမ်းလျှောက်လာပြီ။ဘာဖြစ်လဲဆိုသင်အဲ့ဒါကိုထပ်ပြီးတော့ပြောထပ်ပြီးတော့ပြောထပ်ပြီးတော့ပြောဘေးချင်းကြီးပြောအောင်အနိုင်ယူတဲ့ထိပြောအောင်ယုံကြည်ခြင်းကအားကြီးလို့ instant ဖြစ်တာတဲ့တမယုံကြည်ခြင်းက percentage နဲ့တည်းသူ increase ဖြစ်အောင်လုပ်ယုံကြည်ခြင်းကအားကြီးတော့ကြောင့်ခါနဲ့အမျိုးသမီးရဲ့ယုံကြည်ခြင်းကအရန်အားကြီးတယ်တဲ့တည်းရဲ့ယုံကြည်ခြင်းကတဲ့အရန်ကိုအားကြီးလုံးတယ်အယုံကြည်ခြင်းကအရန်ကြီးမားလုံးတယ် great faith လို့ပြောရတယ်အဲ့ဒီယုံကြည်ခြင်းက great faith ဖြစ်တဲ့အတွက်တဲ့မင်းသမီးကအခုပြောပြီ instant miracle ကဘာကြောင့်လဲယုံကြည်ခြင်းရဲ့ပမာဏကအားတက်ယုံကြည်ခြင်းမှာပမာဏရှိတယ်ယုံကြည်ခြင်းရဲ့ပမာဏရှိတဲ့အတိုင်း profit ပြုကြကုန်ယုံကြည်ခြင်းမှာပမာဏရှိတယ်။ယုံကြည်ခြင်းမှာအရွယ်အစားရှိတယ်။မုံငင်းစိတ်ဆိုတာအရွယ်အစားရှိတယ်။ဘာဖြစ်လဲဖျားသခင်ကဒီအစိတ်မှာပဲမရက်သွားစေချင်ကြီးထွားစေချင်တယ်။အော်ဖျားသခင်ကျွန်တော်တို့ကို increase ဖြစ်စေချင်တယ်။အဲ့ကျွန်တော်ရဲ့ခန္ဓာကိုယ်လေးကိုကျွန်တော်တို့ကငါနှုတ်ကပတ်တော်ကိုကြီးညာမယ်။ငါ mindset လေးငါနှုတ်ကပတ်တော်ကြီးညာမယ်။ငါနှလုံးသားနေ့တိုင်းတွေးနေတာဒီကျမ်းမာခြင်းပဲဖြစ်ရမယ်။အခုတစ်ချိန်လုံးပြောလိုက်တဲ့အခါမှာသင်ခေါင်းမကိုက်တော့။တစ်ချိန်လုံးပြောလိုက်တဲ့အခါမှာသင်အောင်မမူတော့ဖြစ်တယ်။ဒီချိန်လုံးပြောလိုက်တဲ့အခါမှာဒီယောဂထဲမှာရှင်သန်စရာမလိုတော့ဖြစ်တယ်။အာမင်။အာမင်။ခုနသူတောင်းခံချက်တွေပြောနေတဲ့ညီကိုမောင်တို့မများရေးနေတဲ့ညီကိုမောင်တို့မများစတင်တင်တို့ထဲမှာနှုတ်ကပတ်တော်နားထောင်နေတဲ့ဘုရားလုံးဝကျမ်းမာခြင်းပေးလာမယ်။ပြီးတဲ့အခါမှာတင်အဲ့ဒီနှုတ်ကပတ်တော်ကပဲတင်ကိုခံတော်အနိုင်ယူသွားလိမ့်မယ်။နှုတ်ကပတ်တော်ကအနိုင်ယူသွားမယ်။ဟာလေလုယာ။ဟာလေလုယာ။အဲကျွန်တော်ခုနပြောတဲ့ကျမ်းပိုက်နှစ်ကောအခန်းကြီး30အငယ်4နဲ့5မှာနှစ်ကော30အငယ်4 5မှာရောက်ပြီဆိုရင်အတူဖက်ရအောင်ငါတို့စစ်တိုက်၍သုံးဆွဲသောလက်နက်တည်းလေဇာတိပဂတိလက်နက်မဟုတ်ဘုရားသခင်တကောတော်အဖြစ်မျိုးရိုးမျိုးပြတို့ကိုဖြိုဖျက်သောလက်နက်ဖြစ်၏ထိုလက်နက်အဖြစ်လူတို့၏အကြံအစီတို့ကို၎င်းဘုရားသခင်ကိုသိသောပညာကိုစီးတားသောမာနရှိသမျှကို၎င်းနှင်ချမောက်လည်၍ခတ်သိမ်းသောစိတ်တို့ကိုဖန်သွာချုပ်တာလျက်ခရစ်တော်ဤစကားကိုနားထောင်စေကြ၏ငါတို့စစ်တိုက်၍သုံးဆွဲသောလက်နက်တိဗျာငါတို့စစ်တိုက်ရတာပေါ့ငါတို့စစ်တိုက်ရချင်ကျမ်းစာကဒီလိုပြောတယ်ငါတို့စစ်တိုက်၍ဆိုရဲအဲ့ဒီစစ်တိုက်တာ The weapon of our warfare is not carnal The weapon of our warfare any warfare ဆိုတာစစ်ပွဲပေါ့တိုက်ပွဲဒါပေမဲ့တကယ်မူရင်းအထိပ္ပယ်မှာ तू อ่ะ strategy ကိုပြောတာဘယ်မဟုတ်ဘူး तू view ဟာဖြစ်တယ်အဲ့တော့ငါတို့ရဲ့ view ဟာအတွက်လက်နက်ကငါတို့အသက်ရှင်မဲ့ငါတို့ရဲ့စစ်ဘာတစ်ခုရဲ့လက်နက်ကဘာလဲဆိုရင်ဇာတိလက်နက်မဟုတ်ဘူးဖျား power ဖြစ်တယ်အထိပ္ပယ်ကျွန်တော်တို့မှာဘာမရှိဘူးကျောင်းမှာစစ်ပွဲမရှိဘူးကျွန်တော်မှတိုက်เสียစစ်ပွဲမရှိဘူးရန်သူမရှိ Okay no ကျွန်တော် not အရင်တော့ကျွန်တော်ဝိညာဉ်တိုက်ပွဲအကြောင်းနဲ့အများကြီးဟောခဲ့ဒါပေမဲ့ကျွန်တော်တို့တဖြည်းဖြည်းနဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းပမာဏတွေကြီးလာရမယ်ပြီးကျွန်တော်တို့နေ့စဉ်တိုင်းမှာရှင်သန်နဲ့နေ့ရက်တွေနဲ့ပတ်သက်ပြီးကျွန်တော်တို့ဘလို့အတွေးခေါ်ဘလို့အမြင်နဲ့ရှင်သန်ရမယ်ကျွန်တော်တို့နားလည်ဖို့လိုတယ်အငါတို့မှာဟာတို့ရဲ့ strategy ဟာဖျားရဲ့ power ဖြစ်တယ်ဘာလို့လူတွေရဲ့
လူတွေရဲ့ view ဟာနဲ့သွားမှာမဟုတ်ဘူးဖခင်ရဲ့ power view ဟာနဲ့သွားမှာဒါကြောင့်မလို့အဲ့ဒီယန်သူကလည်းတဲ့အဲ့ဒီ view ဟာကလည်းဘာဖြစ်လဲအငငားမှာထိုလက်နဲ့အာဖြစ်တဲ့ဒီလက်နဲ့ကဖခင်ရဲ့တကိုးတော့အဲ့တကိုးတော့ဘာဖြစ်စီမလဲလူတွေရဲ့အကြံအစီကို၎င်းလေ casting down imagination imagination ဆိုတော့ကျွန်တော်တို့ထဲမှာစာပန်ရေးစားတဲ့စံဖြစ်တယ် strong hold ရှိတယ်ဒါကြောင့်ကျွန်တော်တို့ရဲ့ strong hold အစစ်ကဘာလဲဆိုကျွန်တော်တို့ရဲ့ mindset ဖြစ်တယ်ကျွန်တော်တို့ထဲမှာငါယောဂရှိနေတယ်ငါယောဂရှိနေတယ်ငါယောဂရှိနေတယ်ငါမျက်နှာตาမရှိဘူးငါအရင်တင်ငယ်စရာကောင်းတယ်ငါအရင်အားငယ်စရာကောင်းတယ်ဘယ်သူမှငါ့ကိုမပေါင်းချင်ဘူးဒါကျွန်တော်တို့ရဲ့မှားတဲ့ mindset ဖြစ်တယ်တဲ့လူတွေစွန့်ပစ်ခြင်းခံရတဲ့သူမဟုတ်ဘူး။တဲ့ဘုရားသခင်ပေးထားတဲ့မျက်နှာตาနဲ့အသက်ရှင်တော်သူဖြစ်တယ်။အကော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 ငါတို့လူတိုင်းကစွန့်ပစ်တော်လေဘုရားသခင်ငါ့ကိုမစွန့်ပစ်ပါ။ဟာလေလုယာ။အဲ့ဒါတိုက်တိုင်းမချီးမွမ်းအောင်ပြတော်မှာ။ကျွန်တော်ဘယ်သူမှမစွန့်ပစ်ပါ။အာမင်။ကျွန်တော်ရင်တော့ကြတော့အဲ့ဒါလေးနဲ့ကျွန်တော်ပြောတယ်။အိုးကိုရောကျွန်တော်တို့တယောက်မှကျွန်တော်ကိုမဟိုအနာမှမရှိတော့လေ။တူရဲ့စီစဉ်ကြည့်တယ်အချင်းတွေကမားတယ်လို့မပြောကျွန်တော်အရင်တော့ဆိုငိုရပြီဆွေဖော်များကစွန်လဲအားလုံးကျွန်တော်စွန်လဲကျွန်တော်လည်းအရင်တော့အရန်ကိုတော့ဟာငါ့ကိုဘယ်သူမှမပေါင်းချင်ဘူးငါအရန်ကိုငါအချီးကျန်လုံးနဲ့เนาะအနီးနာမှာအစင်မြဲတော့ feeling ထဲမှာအားလုံးငါ့ကိုစွန်သွားပြီဒါပေမဲ့ကိုတော့မစွန်အားလုံးတော့ငါ့ကိုစွန်သွားပြီဒါပေမဲ့ကိုတော့မစွန်အဲ့ကာလမှာတကယ်ကောင်းချီးဖြစ်ခဲ့ဒါပေမဲ့ကျွန်တော်တို့ရဲ့အသက်ရှင်တဲ့အရွယ်စားတွေကြီးလာမယ်တိုးတက်လာမယ် mindset တွေတဖြည်းဖြည်းနဲ့ဘုရားသခင်ကနောက်တစ်ခုစင်ကတော့ကျွန်တော်တို့ဗာနားလေးစေဗာနားလေးစီလဲဆိုတော့ Joshua A မင်းဟာလူတွေအားလုံးလိုအပ်ခြင်းခံရတဲ့သူဖြစ်ရမယ်ယောသတ်ညီအကိုတွေဆုံးပြတဲ့ကာလရှိတယ်အဲ့ဒီချိန်မှာတော့အားလုံးဆုံးပြတဲ့တခြင်းကအញ្ញမ်းဆိုလို့ကောင်းတယ်ခံစားချက်တွေမကောင်းဘူးဆိုတဲ့တခြင်းတွေသိဆိုလို့ကောင်းတယ်ဒါပေမဲ့လေယောသတ်ဘာဖြစ်သွားပြီလဲနန်းတော်တွေရောက်သွားပြီလူတွေအကူအညီလိုလာပြီယောသတ်ကိုလူတွေရှာလာပြီအဲ့ခါလာမှာတော့ယောသတ်ဆိုတဲ့တခြင်းကတခြင်းပြောင်းသွားပြီအရာရာခသိန်းပြေဆုံးနေလဲပဲနေခြင်းအရာရာခသိန်းမပြေဆုံးပေမဲ့လေအဲ့ဒါကျွန်တော်ကျွန်တော်ဆိုတာအိုးဘာမှမပြေဆုံးပေမဲ့ဘာမှမပြေဆုံးပေမဲ့အခုကအရာရာခသိန်းပြေဆုံးနေလဲပဲနေခြင်းနဲ့မြဲမောက်တော်ရဲမှာပဲအဲ့ဒါဖြစ်သွားပြီအဲ့ဒါဖြစ်သွားပြီကျွန်တော်တို့ဘုရားသခင်ကဘာပြောင်းစေခြင်းလဲဆိုကျွန်တော်တို့ရဲ့ mindset တွေပြောင်းစေခြင်းလဲအခုကျွန်တော်အပြဲတယ်ငါတယောက်ထင်ငါရှုံးနေနေငါအမကောင်းငါအစစ်မပြေငါလူတွေမပေါင်းခြင်းပေမဲ့လေကိုရောယေရှုတော်ကျွန်တော်ပဲလိုလောက်တယ်အဲ့အာမင်ထထူးနေအောင်မရောင်ပြီးတော့မထူးနဲ့အောင်အာမင်ရောင်ပြီးမထူးနဲ့ဆိုတာအာမင်လို့ဟာလေလုယအကျွန်တော်တို့ဘုရားဖျားသခင်ကဘာဖြစ်စေချင်လဲဆိုတော့ Hey we are the chosen generation we call for to show his excellence ဖျားသူရဲ့အံ့ဩဖွယ်ပညာကိုကျွန်တော်တို့အားဖြင့်ပြချင်တာဟောအေဘတ်အိုဝါဆာမှာဘယ်လိုရေးထားလဲဆိုတော့အထွတ်အမြတ်အာနာဇတ်တွေကဖျားရဲ့ပညာတော်ကိုအသိတော်အားဖြင့်သိရတယ်ကျွန်တော်တို့အားဖြင့်ဖရာရဲ့ wisdom ဖရာရဲ့ excellence ကိုကျွန်တော်တို့အားဖြင့်ပြမှာဖရာဖရာတခင်ကိုလူတွေမမြင်ရမယ်ယေရှုရောက်လာတဲ့အခါခမဲတော်ဘာလုပ်လဲဆိုတာမြင်ရပြီအဲကြောင့်မလို့ Philip ကကိုရောကျွန်တော်တို့ကိုတဲ့ခမဲတော်ကိုပြပါလေယေရှုကပြောငါ့ကိုမြင်တဲ့သူကခမဲတော်ကိုမြင်ပြီလေကျွန်တော်ဒီလောကကိုရောက်နေတာသူ့ရဲ့အံ့ဩဖွယ်ကိုပြဖို့ဒီနေရာကိုရောက်နေတာအာငါတယောက်တည်းဖြစ်ပေမဲ့ဖရာငါ့ဘုံကောင်းပါတယ်ကိုရောအဲ့အစ်စ်မှာသင်ကြံခဲ့ဖို့မဟုတ်ဘူးလေHallelujah. အဲ့ဒီအချိန်တွေထဲမှာသင်ကြံခဲ့ဖို့မဟုတ်ဘူးဖြစ်တယ်။အဲ့ဒီ level လောက်မှာကြံခဲ့ဖို့မဟုတ်။နောက်နေ့ကျရင်တခြင်းလေးနဲ့ပြန်ငိုရပြန်ပြီ။ဘုရားသခင်အဲ့ထဲမှာမငိုစေချင်ဘူး။ Hallelujah. ဘုရားရှင်သင်တို့ကိုနောက်တစ်ဆင့်ရောက်လာစေချင်တယ်။အခုဒီမှာကျွန်တော်တို့ဘာဖြစ်လဲ။ကျွန်တော်တို့ကတခါလေကျရင်ဟာငါတို့စစ်တိုက်ပြီး30တော့လည်းနဲ့ဒီဇာတိပဂတိလည်းမဟုတ်ဘူး။ဖခင်ရဲ့တကိုးတော့ကျွန်တော်တို့ဘာလုပ်တော့လဲ။စာရန်နဲ့ရေးတယ်တိုက်တော့တာ။ငါတို့စစ်တိုက်ရမယ်။စာရံနဲ့တိုက်ရမယ်ဒါပေမဲ့ကျွန်တော်ဒီမှာအငငါးကိုဖတ်တော့စာရံနဲ့မတိုက်ရဘူးလူတွေရဲ့အကြံအစီကျွန်တော်တို့ရဲ့မှားနေတဲ့ imagination တွေကျွန်တော်တို့ရဲ့မြင်အောင်နားတဲ့အမှားတွေဒီကာလမှာသင်ဘာတွေအမှားတွေမြင်တာလဲအဲ့ဓာတွေကိုဖြိုချချင်တာဖခင်တင့်ကိုလွတ်မြောက်ခြင်းပေးချင်တာ mindset ထဲမှာဖြစ်တယ်စ
ဆရာကြီးကျွန်တော်တို့ဖျားတင်ရတကူတော့အားဖြင့်ဟာခုနှစ်ရက်လောက်အစာရှောင်ပြီးတော့ဝိညာဉ်တိုက်ဝဲတစ်ချက်လုပ်လိုက်အောင်ဘာလို့ခုလဲဝိညာဉ်တိုက်ဝဲလို့ခုငါဆိုကျမ်းစာပြောတယ်ထို့အမျိုးသည့်အစာရှောင်ခြင်းဆုတောင်းခြင်းမှတပါမထွက်တတ်အဲ့မှာပြောတာထို့အမျိုးသည့်မြန်မာကျမ်းစာမှာတော့ထို့အမျိုးရောထို့နတ်မျိုးရောဆိုတာနှစ်ခါရှိတယ်ဒါပေမဲ့ demon ဆိုလို့မပြောထို့အမျိုးသည့် these things လို့ပြောတာဒီအမျိုးအစာဒီအမျိုးအစာပါလေ this spirit ဘာပြော these things ကျမ်းစာမှာယေရှုကပြောတယ်ယုံမှားသောစိတ်ယုံကြည်ခြင်းရှိရင်သင်တို့တောင်းွှေ့နိုင်ဒါပေမဲ့အခုဒီအမျိုးအစာကတော့အစာရှောင်ခြင်းဆုတောင်းတယ်ကျွန်တော်တို့ဘာလို့အစာရှောင်ဆုတောင်းလဲကျွန်တော်တို့အထက်ထဲမှာကျွန်တော်တို့ပြောင်းလဲဖို့ဖြစ်တယ်နတ်ဆိုးထွက်ပြေးဖို့လည်းမဟုတ်ဘူးဘုရားသခင်ပြောင်းလဲဖို့လည်းမဟုတ်ကျွန်တော်တို့ရဲ့ mindset တွေ imagination တွေပြောင်းသွားဖို့ကျွန်တော်အစာရှောင်ဆုတောင်းတယ်ကျွန်တော်အစာရှောင်တဲ့အချိန်မှာကျွန်တော်အထက်မှာစီးထွက်လာတဲ့ဟာတွေကအမြင်တွေကပြောင်းသွားပြီအဲ့တော့ကျွန်တော်အစာရှောင်ဆုပြောင်းတဲ့အခါဘုရားသခင်ပြောင်းလဲဖို့လည်းမပါဘူးစာရန်ပြောင်းလဲဖို့လည်းမပါဘူးစာရန်ကိုလည်းယေရှုအနာယူပြီးသားဘုရားသခင်လည်းယနေ့မနေ့နောင်ကာလမပြောင်းလဲဖြစ်တယ်ကျွန်တော်ပဲပြောင်းလဲဖို့လို့ကျွန်တော်ပြင်ရတော့အာမင်အရေးကြီးကျွန်တော်တို့ပြင်ရမယ်ကျွန်တော်တို့ထဲထဲမှာဘုရားသခင်ကကျွန်တော်တို့ကိုစာရန်ရဲ့လှည့်စားမှုတွေမှာမနေစေချင်ဘူးကျွန်တော်တို့ယုံကြည်သူညီကိုမောင်တို့မှာလည်းကြားလို့ရှိရင်သူတောင်းပြီးပါဦးစာရန်ကနောက်ရှက်နေတယ်ဟိုဟာဖြစ်လဲစာရန်ဒီဟာဖြစ်လဲစာရန်ကျွန်တော်က deliverance အကြောင်းသင်တဲ့သူတယောက်ပါကျမ်းစာအကြောင်းနေပါငါဆိုမောင်းထုတ်တာဒီလုတ်ပါတယ်ယေရှုကိုယ်တိုင်ကနင့်ထုတ်လို့ပြောထားတယ်ဒါနဲ့တည့်ရလဲကြအောင်မတင်ခင်တော့အကောင်ကြီးသင်ပြီးတော့မှအားလုံးဟာဟိုဟာဆိုလဲငါဆိုဆရာယူဒီနားနာလိုက်စမ်းနည်းနည်းနင့်ထုတ်ပြီးပါအောင်သူလက်မောင်းနည်းနည်းချမ်းတယ်လို့မျိုးဒီလိုမျိုးဖြစ်လာရင်လည်းနတ်ဆိုးနေတော့ဟိုဟာဆိုလည်းနတ်ဆိုးနေတော့ကျွန်တော်လည်းကျွန်တော်ကျမ်းလာပြန်ဖတ် hallelujah ငါတင်တာတွေလွဲကုန်ပြီတဲ့ပြန်ဖတ်အဲ့ကျမှာဘာဖြစ်လဲ casting down imagination ကျွန်တော်ရဲ့ mindset မှာမှားနေတာကျွန်တော်တို့မှာဘာမှစာရန်ကိုတိုက်ဖို့ခொနရက်လည်းအစာရှောင်ရမလို့တလလည်းအစာရှောင်ပြီးစာရန်ကိုအနိုင်ယူရမလို့မသိရင်ယေရှုလုပ်ခဲ့တဲ့အမှုကမပြီးသေးသလိုနည်းနည်းကြံဝါသလိုနဲ့ကျွန်တော်တို့ကအစာထက်ရှောင်ပါ hallelujah ယေရှုလုပ်ခဲ့တဲ့အမှုကစာရန်ကိုယေရှုကလဝါကတိုင်းမှာအနိုင်ယူပြီကျွန်တော်တို့ကယေရှုနည်းနည်းများကြံသွားလို့ဒီယေရှုနည်းနည်းလူဝါရတဲ့နဲငါပြန်ပြီးစက္ကမရမယ်ဒီနတ်ဆိုးလျှစ်ဖို့အတွက်ဒီနတ်ဆိုးပြေးဖို့အတွက်ငါပြန်စက္ကမရမယ်ဒီမောင်မိုက်တကိုးတွေကိုငါအနိုင်ယူနိုင်ဖို့အတွက်ဘုရားသခင်အသင်းဒီနေ့မှာနားလဲစီခြင်းနဲ့ mindset ချေးရမယ်အဲ့ဒါပါလေငါနိုင်ပြီးသားဖြစ်တယ်ငါအောင်မြင်ပြီးသားဖြစ်တယ် hallelujah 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 ဒါကြောင့်ကျွန်တော်တို့အစာရှောင်နဲ့ကျွန်တော်တို့ဆွတ်တောင်းနဲ့ဘာအတွက်လဲဟုတ်တယ်မလွတ်မြောက်တဲ့သူတွေကိုတော့လွတ်မြောက်ခြင်းပေးရမယ်ဒါပေမဲ့အချို့တွေကမလွတ်မြောက်သေးတာမဟုတ် mindset မပြောင်းသေးတာသူတို့ဘုရားသခင်အဲ့ဒီ mindset strong ဖို့ဖြိုချခြင်းလေစင်းရတဲ့အတွေးကိုရှုံးနေတဲ့အတွေးကိုမအောင်မြင်တဲ့အတွေးကိုမှားနေတဲ့အတွေးကိုဘုရားသခင်ကဖယ်ခြင်းလေအာမင် hallelujah အဲ့ဒီအကျံစီရပါလေအငယ်ငါးမှာဘုရားသခင်ကိုသိသောပညာကိုစီးတာတော့ဘုရားရဲ့ wisdom ကိုစမ်းကြည့်ဖျားရဲ့ wisdom ကိုစီးတာရဲမာနဟေးမင်းကမျက်နှာသာရှိတော်သူဖြစ်တဲ့ညနာမကောင်းမင်းကမျက်နှာသာရှိတော်သူဖြစ်တဲ့ဖျားရဲ့ပညာအလားဟာမျက်နှာမကောင်းတို့တွေသွားကြပြီခုမှ shopping သွားကြပြီအများနဲ့ငါ့ကိုထားခဲ့တယ်သိတယ်ဒီဖွဲ့တွေကငါ့ကိုမပောင်းကျင်ကြအဲ့ဒါနဲ့အများနဲ့တယောက်တည်းပဲလက်ဆရာတယောက်တည်းဖြစ်ပေမဲ့ဖျားသခင်ကဖျားရည်မြောက်တော်ရှိပါလေအားလုံးစုပ်ပြစ်ပေမဲ့ဖျားရည်မြောက်တော်ရှိရအဲ့ဒါဟာမှားနေတဲ့ယုံကြည်ခြင်းဖြစ်တယ်လွဲမှားတဲ့ယုံကြည်ခြင်းတွေကနေတင်ထွက်လာခဲ့ပါအာမင်လွဲမှားတဲ့ယုံကြည်ခြင်းတွေကနေအဲ့ဒါသင်ရဲ့အထက်မှာ inner healing လုပ်နေတာအာမင်ဟင်ငါ့ကိုဘယ်သူမှမပေါင်းချင်ငါ့ကိုဘယ်သူမှမကြိုက်ကြဘူးဆိုတဲ့ဟာအဲ့ဒီကနေထွက်လာခဲ့ပါသင်အားလုံးလိုအပ်တယ်ဖျားเจ้าမှာသွားရင်ထိတ်ဆုံးခုန်သွားပါ hallelujah သင်အားလုံးလိုအပ်တယ်Amen amen အဲ့ဖျားကြီးကပြောတယ်ဖျားကိုသိသောပညာဖျားရဲ့ wisdom ကိုစမ်းကျင်နေတယ်အဲ့ဒီ imagination ကစာရန်ကမဆန့်ကျင်တော့စာရန်ကယေရှုတော်ကြောက်လို့ပြေးပြီဒါပေမဲ့ကျွန်တော်တို့ရဲ့ mindset ကဘုရားသခင်ရဲ့ wisdom ကို against လုပ်နေတယ်ဆန့်ကျင်နေတယ်ဘုရားသခင်ရဲ့ပညာတော်ဘုရားရဲ့ဘုန်းတော်မကျမ်းပါဘူးကျမ်းပါဘူးဆိုသူမခံယူနိုင်ဘူးအဲ့မကျမ်းပါဘူးလို့ခံယူရတာမာနအကြီးချင်းဖြစ်တယ်ဘုရားရဲ့ပညာကိုစီးတာတော့မာနရှိသည်မြာအဲ့မာနရှိသည်မြာဘာလို့မလဲနေချမောက်လည်းပြစ်ချင်ပြီးတော့ဘာလို့ပေးမှာလဲခတ်သိမ်းသောစိတ်တို့ကိုဖန်သွွားချုပ်ထားလေအဲ့ဒီခတ်သိမ်းသောစိတ်လူတွေရဲ့စိတ်နှလုံးကိုဘာလို့လိုက်မှာလဲ
ခြီးလိုက်ပါခြီးပြီးပေးတဲ့လိုက်မှာလေခရစ်တော်ရဲ့စကားကိုနားထောင်စေကြ၏ကျွန်တော်တို့ရဲ့တွေ့တာခရစ်တော်ရဲ့စကားဖြစ်သွားပြီချစ်တာဟာလေလုယာအောင်ကြပြီခရစ်တော်ရဲ့စကားကိုနားထောင်အောင်ငါတို့အောင်ပြီဖြစ်တယ်ခရစ်တော်ရဲ့စကားကိုနားထောင်အောင်ဟာလေလုယာငါအောင်ပြီဖြစ်တယ်ငါရှုံးနေသူလောကမဟုတ်ပါချစ်တာတို့အဲ့ဒါခရစ်တော်ရဲ့စကားချစ်တာတို့တင်းတို့ဒီထိုးသူတို့အောင်ကြပြီအကြောင်းမူကတင်းတို့ဘက်၌ရှိသောသူသည်လောကဘက်၌ရှိသောသူတို့တာ၍ကြည်အဲ့ဒီစကားကိုနားထောင်အောင်ဒါဆိုတဲ့နောက်တစ်ချိန်ဒီ revelation အသင်ရဲ့ faith ဖြစ်လာမယ်ဒီနှုတ်ကပတ်တော်ယုံကြည်ခြင်းကဒီနှုတ်ကပတ်တော်အသင်ကိုယုံကြည်ခြင်းဖြစ်လာမယ်အဲ့ဒီယုံကြည်ခြင်းကတင့်အထက်မှာနောက်ယောဂဘယ်တော့မှလက်မခံတော့နောက်တစ်ခါတင့်အထက်မှာငါဆင်းရဲတယ်ဆိုတဲ့အတွေးကိုလက်မခံတော့ငါဒီ crisis financial crisis ငွေကြေးကျလာတဲ့ကာလစီးပွားတွေကျနေတဲ့ဒီကာလကြီးမှာငါမဆင်းရဲနိုင်တော့ဇရတမျိုးသူမုံစုံမအိမ်မှာတော့စားစရာကျန်တာပဲငါအိမ်မှာဖျားနီလန်းအစုံနဲ့ထောက်ပံ့တယ်ဇရတမျိုးသူမုံစုံမအိမ်မှာတော့အိလိယအိမ်မှာရှိတယ်မဟုတ်မကုံလို့ပဲပြောတယ်ငါရှိမှာတော့နီလန်းအစုံနဲ့လာမယ်ဘုရားသခင်ကတဲ့နီလန်းအစုံနဲ့လာမယ်ကြီးအားလည်းဘုရားသခင်ကသူ့လုံးမထုတ်သေးကုံလုံးဘုရားသခင်ကနီလန်းအစုံနဲ့တင်းကိုကောင်းကြီးပေးမယ်တင်းတတာနီလန်းအစုံနဲ့ကောင်းကြီးရမယ်အဲ့ဒီ revelation ကတင်းကိုလွတ်မြောက်ခြင်းပေးမယ်အဆိုရင်ကျွန်တော်တို့ကမှကောင်းကြီးမရတာကျမ်းမာခြင်းမရတာဘယ်ရဆတာလဲကျွန်တော်တို့ရဲ့imagination ကျွန်တော်တို့မြင်ရောင်နေရာတွေကမားနေတယ်ကိုကိုကိုမြင်တာတွေကမားနေတယ်ကိုကိုကိုတွေးတာတွေကမားနေတယ်အဲ့ဒီအတွေးတွေကြောင့်ကျွန်တော်တို့အထဲထဲမှာမကျမ်းမာနိုင်ဘူးဖြစ်နေတယ်အဲ့အတွေးတွေကြောင့်ကျွန်တော်တို့အထဲထဲမှာမကြွယ်ဝနိုင်ဘူးဖြစ်နေတယ်ဒါကြောင့်မလို့ကျမ်းမာခြင်းကြွယ်ဝခြင်းကျွန်တော်တို့ရဲ့ mindset ကိုဒီနေ့စပြီးတော့ပြောင်းပါဒါကြောင့်ကျမ်းမာခြင်းက prayer မဟုတ်ဘူးဆူတောင်းခြင်းမဟုတ်ဘူးကျမ်းမာခြင်းကလုံးဝဆူတောင်းခြင်းမဟုတ်ဘူး။ဒါဘုရားသခင်ပြောရလေ။သင်တို့ဒီဆူတောင်းသောအခါတဲ့။သာသနာပလူတွေနီးတူအထက်ထက်မွတ်ဆိုသောစကားနဲ့ဆူမတောင်းနဲ့။ကိုရောဟာကျွန်တော်ကဲပါကိုရောကိုရောကျွန်တော်ကဲထက်ထက်မွတ်ဆိုသောစကားနဲ့။ကျွန်မျက်နှာသာပေးပါကိုရောကိုရောမျက်နှာသာပေးပါကိုရောမျက်နှာသာပေးပါကိုရောကျွန်တော်ငွေကြီးတွေအရန်ကြက်တဲတဲ့ခက်ခဲကိုရောကောင်းကြီးပေးတော်မူပါကိုရောဘုရားသခင်အဲ့ဒီအဲ့ဒီပုံစံ operate မလုပ်တော့ယေရှုဒီလောကကိုလာတဲ့အခါအနာငြင်းခြင်းကိုယေရှုကအဲ့ပုံစံမလုပ်တော့ကိုတော့ကိုတော့တားကိုကိုတော့ချစ်တယ်ဆိုရင်ကျမ်းမာခြင်းပေးပါဒီတားကတနာပါလေဒီတားကိုကိုတော့ဘုရားသခင်အဝေးရှင်ပြဘုရားသခင်တိတ်နာမလဲသူ့အများကြီးရှင်ပြဟာကိုတော့ဒီတားမချင်ဘူးဒီလိုအားနေနေတဲ့ခါမှာသူ့မှာလမ်းမလျှောက်နိုင်ဘူးကိုတော့ဒီတားဘုရားသခင်အဲ့လိုမျိုးမဟုတ်ဘုရားသခင်လိုချင်တာငါသာတင်ဒီငါကျမ်းမာခြင်းပေးနိုင်တယ်ဆိုတော့ယုံတယ်တော့ယုံကြည်ရင်ထိုးယုံကြည်ခြင်းကတင့်အနာကိုပျောက်စေယုံကြည်ခြင်းဘယ်မှာလဲ prayer ယေရှုတလုံးမှလူတွေအတွက်စုံတောင်းပေးယေရှုတလုံးမှလူတွေအတွက်စုံတောင်းပေးယေရှုတင်းတော်ရဲ့ယုံကြည်ခြင်းကတင့်အနာကိုပျောက်စေပြီ hallelujah hallelujah ဖခင်ဒီနေ့မှာအဲ့ဒီ level ကိုလာစေချင်တာအားလုံးကိုအာမင်ငွေကြီးပိုင်းဆိုင်ရာအိုးကိုတော်ငွေကြီးတွေအချက်တည်းရှိနေတဲ့အခက်ခဲရှိနေတဲ့ကိုတော်ဟုတ်တယ်ကိုတော်ကတင်ပေးတယ်တကားကိုခောက်ကြတော့ခောက်တင်ဖွင့်ပြီဆိုတာသူတင်ပေးလိုက်တာဒါပေမဲ့ဖခင်ကကောင်းကင်နိုင်ငံတော်လို့ငါပေးမယ်ဆိုတာသူတင်ပေးလိုက်တာနောက်တစ်ဆင့်နဲ့ကျွန်တော်တို့ကလာမယ်အာမင်ကျွန်တော်တို့ရဲ့ mindset ကျွန်တော်တို့ဟာစာရန်မာနက်ကိုအရင်အထင်ကြီးပြီးဆရာကြီးစာရန်ကလေအခုချိန်မှာယောဂတွေအများကြီးပေးထားတယ်ယောဂထက်တော်မှစိုးသေးတယ်ဒါကြောင့်စာရန်ယောဂရှိပဲသွားတယ်မောရှိကြီးမသွားဘူးတိမ်မသွားရှာစာရန်ကယောဂရှိပဲသွားတယ်မောရှိကြီးမသွားဘူးဖျားသခင်ကသဘောမင်းသွားတယ်စာရန်ရှိစာရန်ယောဂရှိရောက်လာအဲ့ဒါယောဂအလုပ်ဖြစ်တယ်โอ้ยอกาฤษีไปมั้ยเนี่ยกูรอ16กวยออกมั้ยโอ้เฉยนี่ดิไม่ก้าวต่อเลยกูรอ16กวยอ่ะยอบาဖြစ်တယ်ม้อเฉยๆไม่ตั๋วหรอม้อเฉยย่าတော့ม้อเฉยๆไม่ลาวมวยเราไม่ลาวม้อเฉยๆซาดันไม่ပြောเนี่ยมวยเราไม่ลาวมวยลายแล้วหลั่นဖြစ်ตัวมามวยอ่ะไม่ตั๋วเยม้อเฉยน่ะม้อเฉยโกมวยไม่ปอกมวยอ่ะตะชาหลูไว้ปอกเลยม้อเฉยไม่ปอกเพราะฉะนั้นมวยอ่ะติดတယ်ม้อเฉยอ่ะมวยโหหลั่นเปลี่ยนเปียงเนี่ยหลั่นมวยเปียงเนี่ย तू ลั่นအမောရှိရှိမသွားရတင့်ရှိကိုမွေလာတယ်ဆိုတာတင်မို့လို့လာတာချားလူဆိုမလာဘူးတင့်ရှိယောဂလာတယ်ဆိုတော့တင်မို့လို့လာတာမောရှိရှိဆိုမသွားရဟာလေလုယာဟာလေလုယာဟာလေလုယာအမောရှိကိုတေမသွားရှာတယ်စာရန်ကမောရှိအသက်ရှင်နေချင်းစာရန်လာမရှာဘူးစာရန်တိတ်နေတယ်မောရှိတေတော့မှပဲဟိုသွားပြီးတော့မိခေလာနဲ့အငင်းကုန်သွားလို့လေစာရန်ရဲ့စာရန်မိခေလာနဲ့အငင်းကုန်စာရန်ကမိခေလာတော့မကြောက်ဘူးမောရှိကိုကြောက်တယ်မိကေလာနဲ့စာရန်နဲ့ဖိုက်မှာကဗျာဒိတ်ချမ်းအခန်းကြီး7အငယ်9မှာ
ဒါမဲ့စာရဲနဲ့မိခင်လာမဖိုက်ခင်စာရဲမိခင်လာတော့တွေ့ရတယ်မောရှိကသူမတွေ့ရဘူးတကယ်တော့သူကြုံမေးတာပဲဘာမှသိမှာလဲသူမောရှိအလောင်းနဲ့ပတ်သက်ပြီးသူတကယ် suspect ဖြစ်တယ်ဘာလို့လက်ချက်လဲသူကောင်းကောင်းသိကြတယ်ဘာလို့လဲဆိုသူလုံးဝယောဂထဲလို့မရအောင်မောရှိထဲကသူယောဂလုံးဝထဲလို့မရအခုကမောရှိသိပြီဆိုသူကဆရာဝန်ကိုသိကြတယ်ဘာယောဂနဲ့သိတာလဲသူစစ်ချက်တယ်ဘာလို့ဆိုမာမလက်ပဲဘသူလာတော့ွားလဲမောရှိကမောရှိကယောဂထဲတာထဲလို့မရဘယ်သူမောရှိကို best sickness နောက်ထပ် another devil now get another satan ဘယ်မှာစာတဲ့နောက်တစ်ကောင်များရှိလားငါရဲ့ satanic kingdom တစ်ခုလုံးငါမေးလိမ့်ပြီမောရှိကိုသူတို့တယောက်မှမထီဘူးလေမောရှိကိုသူတို့တယောက်မှမထီဒါဆိုမောရှိကိုဘသူယောဂထဲလဲမောရှိယောဂနဲ့တည်တာပေါ့မောရှိကိုစာတဲ့မတွေ့ရယောဘမို့လို့စာနဲ့ထီလို့ရတာဆရာယောဘကိုသင်ကြိုက်လိုက်ပါလို့ရ hallelujahမောရှိကိုမထီအာမင်ဘုရားရှင်တင့်ကိုအဲ့ဒီကြားမှာခြင်းပေးခြင်းအာမင်အာမင်ဟာလေလုယာဟာလေလုယာဟာလေလုယာဘုရားရှင်ကတင့်တို့ဘုရားရဲ့ wisdom ကိုစန့်ကျင်တဲ့မာနရှိသမျှအားလုံးကိုနှိမ်ချမှောက်လံဖြစ်စီပြရမယ်ဘုရားရဲ့ပညာကိုစန့်မကျင်ပါနဲ့ဘုရားသခင်ရဲ့ပညာတော့အကျမ်းမာခြင်းဖြစ်တယ်ဘုရားသခင်ရဲ့ပညာတော့အေကုတုလူတွေမှာဆွဲစီတဲ့ယောဂတစုံတစ်ခုမြတ်တင်တို့နိုင်မဆွဲစီမောရှိသိပြီဒါပဲမောရှိသိပါမောရှိနာလာအောင်မလာအောင်မွေလည်းမလာအောင်စာတန်လည်းမလာဘုရားရှင်ကသင်တို့အဲ့ဒီပုံစံအဲ့ဒီ level တွေကိုလာခဲ့စေခြင်းလေ hallelujah ဒါကြောင့်စာတန်နဲ့အချိန်မကုန်နဲ့စာတန်နဲ့အချိန်မကုန်နဲ့ပြည့်တနာအားလုံးကစာတန်ကြောင့်ပဲအားလုံးကိုစာတန်ကိုပဲငါနှင်ထိုးရမယ်စာတန်ဟာထွက်ပြေးပြီဖြစ်တယ် hallelujah hallelujah ဘုရားရှင်ဒါကြောင့်မလို့ကျမ်းစာမှာဒီလိုပြောငါကြီးနာမကိုအမိပြုနတ်ဆိုးကိုနှင်ထိုးဘုရားစာတန်နဲ့ကျွန်တော် fight ဖို့မဟုတ်ဘူးစာတန်နဲ့ fight ဖို့မဟုတ်ဘူးအဲ့ဒီနှင်ထုတ်ဆိုတဲ့အတိတ်ပဲကကျွန်တော်တို့သွားတဲ့လမ်းမှာကျွန်တော်တို့ရဲ့အသက်ရှင်တဲ့ဘဝမှာတခုခုအတားအဆီးဖြစ်အရှိဖြစ်ကျွန်တော်တို့မောင်းထုတ်လိုက်တာပဲတင်လမ်းသွားတဲ့တင်သွားတဲ့လမ်းမှာဖနက်တစ်ခုကဖနက်ဟိုပါလေချွတ်ထားတဲ့ဖနက်တရံကတင်အရှိမလာပြီးတော့ခလုတ်တိုက်စီဖို့ရှိနေမလုပ်လိုက်အချင်းစာတန်ငါနောက်သူဆိုလို့ယေရှုကပေတရုကိုတွေ့တော့ပေတရုပြောင်းလဲဖို့ဝိညာဉ်တိုက်ပွဲရက်၄၀အစာပြတ်မရှောင်းပေတရုကယေရှုကိုကိုတော့ကောင်းငင်မတက်ရအောင်ယေရှုကပြောတယ်အချင်းစာတယ်ငါတော့ဆိုလို့တင်းဒီငါတိုက်ပြီးရလဲเสียရဖြစ်တယ်ငါတိုက်ပြီးရလဲเสียရဖြစ်တယ်ဘာလို့လိုက်လဲအချင်းစာတယ်ငါတော့ဆိုလို့တခုံးမဲ့လို့တယ်တခုံးမဲ့လို့တယ်ဘာလို့ဆရာမလို့လဲရက်၄၀အစာသွားပြတ်ရှောင်းကြမလို့တင်းဒီမှာရှိညီကောင်မောင်တို့မှာကိုရိုနာဗိုင်းရပ်စ်ကာလမှာအလုပ်အဆင်ပြေဖို့ရက်၄၀အစာရှောင်းနေကြမလို့ကျွန်တော်ရ40မောရှိအစာရှောင်ခြင်းကဘုရားနဲ့ရင်းနှီးဖို့ဖြစ်တယ်။ယေရှုခရစ်တော်ရ40အစာရှောင်ခြင်းကဘုရားရဲ့ဘိတ်သိမ့်နဲ့သွာလာဖို့ဖြစ်တယ်။အမှုတော်ဆောင်ဖို့အတွက်ဖြစ်တယ်။သင်ရဲ့သင်စာရန်ကိုနိုင်ဖို့အတွက်ကြီးပဲ။သင်ဟာအရင်အစာရှောင်နိုင်လို့စာရန်ကိုနိုင်မယ်ဆိုရင်ယေရှုလဝါကတိုင်းမသွားဘူးဖြစ်တယ်။အာမင်။ယေရှုလဝါကတိုင်းတတ်တာဟာစာရန်ကိုနိုင်စေမယ့်နိလန်တစ်ခုတည်းသောနိလန်ဖြစ်တယ်။အာမင်။အာမင်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်ကျွန်တော်တို့ဘုရားသခင်ကစာတန်မာနနဲ့အယံကြီးအလုံးမရှုပ်ခြင်းအလုံးကိုပြောပြစေချင်တယ်။ကျွန်တော်နဲ့အတူတူတနည်းအောင်ကြည့်ရအောင်။ဟေရှာယအခန်းကြီး14ကိုကြည့်ရအောင်။ဟေရှာ14ဟေရှာ14အခန်းငယ်12မှာ။အိုနန္ဒသားမိုးတောက်ကျယ်။သင်သည်ကောင်းငင်ကကြလိမ့်ပြီတကား။ဒီကောင်းငင်ကကြပြီလေ။အပြီပြီတော့နှိမ့်ဆက်တော့တင်ဒီမြေတိုင်အောင်ခုတ်လဲခြင်းကိုခံရလိမ့်မည်တကားတင်ကလည်းကောင်းဝင်ပေါ်သူငါတက်ပြီဘုရားသခင်ကျေလို့အပေါ်မှာငါပလင်အောင်ငါချီးမြောက်ပြီမြောက်မျက်နာဘက်ဗျာဒိတ်တော်တောင်ပေါ်မှာငါထိုင်ပြီမိုးတိမ်ထိပ်ပေါ်သူငါတက်ပြီဒီမှာပါပြီမြောက်မျက်နာဘက်အာဂဒရဲ့မြောက်ဘက်ခြမ်းမှာဘုရားရဲ့နိုင်ငံတော်ရှိတယ်မိုးတိမ်ထိပ်ပေါ်သူငါတက်ပြီအမြင့်ဆုံးသောဘုရားကဲ့သို့ငါနေမည်ဟုစိတ်ကြံရှိတယ်သို့တော်လည်းတင်ဒီမရနာနိုင်ငံတင်းကြိုင်တွင်ထဲသို့နှိမ့်ချခြင်းကိုခံရလိမ့်မည်ဒါပရောဖက်ပြုနေတာအခန်းငယ်16မှာတင့်ကိုမြင်တော်သူတို့သည်ကျမ်းစာပြုတင့်ကိုမြင်တော်သူတို့သည်စစ်စစ်ကြည့်ရှု၍လူတွေစာတန်ကိုမြင်မယ်တဲ့တရားကြတယ်ဘာလို့ဆိုမရနာနိုင်ငံတင်းကြိုင်ထဲကိုထည့်မယ်စာတန်အခုတော့စာတန်ကအာဂါသမှာမရောက်သေးဘူးအမေစာတန်တရားကြရင်စာတန်ကိုမမြင်ဘူးတဲ့သူကမြင်ရလိမ့်မယ်တင်စာတန်ကိုတရားကြရင်တွေ့ရလိမ့်မယ်အာမင်တင်စားတော့တရားကြိုင်တေချာဘောက်တွေ့လိမ့်မယ်တင့်ကိုမြင်တော်သူတို့ဒီအဲ့ထဲမှာပါလိမ့်မယ်အဲ့ခါကျရင်တင်ပါဖြစ်မယ်ဆိုစိတ်စိတ်ကြည့်ရှု၍စင်ကျင်ပြီးလေ
စာရန်ကိုကြည့်ပြီးသင်ဆင်းကြမှာစာရန်ကိုသင်တရားကြရင်ဘာဖြစ်မှာလဲပြေးမှာစာရန်ကိုကြည့်သင်ဆင်းစားမယ်အာစာရန်ဘာဖြစ်လဲညီကြီးကိုတုံလို့စေ၍ဟာညီကြီးကိုလှုပ်ခါခဲ့တာနော်စာရန်ကညီကြီးကိုလှုပ်ခါခဲ့တယ်ပလနက်ရှိကပဲသူလဲအဲ့ဘာဖြစ်ပြီလဲတိုင်းနိုင်ငံများကိုလှုပ်ချောက်တော်သူကဤသူတော်တဲ့ရိုးရိုးလေးပဲဒီနေရာမှာဒီ prophet ရေးတဲ့ပုံစံကိုသင်ကြည့်ကြည့်တိုင်းနိုင်ငံများကိုတုံလို့စေ၍ဆိုညီကြီးကိုတုံလို့စေ၍တိုင်းနိုင်ငံများကိုလှုပ်ချောက်တော်ဟာမြန်မာနိုင်ငံကြီးကိုလှုပ်ချောက်ခဲ့တော်ဒီညီကြီးကိုတုံလို့စေခဲ့တော်ဘသူများလဲလို့ကြည့်လိုက်ဒီတယောက်ဟာအဲ့ကမှကြေကွဲတယ်ငါရင်ထဲကတိခိုက်ကောင်းတော့ပါအခုမှသူ့လားတဲ့ဦးလားအာသူ့ပဲပြန်တွေ့ပြီးတော့ဟာငါကမြန်မာပြည်မှာနေတော့ငါတိခိုက်ကောင်းတော့ပါငါမလေးရှားမှာနေတော့ငါတိခိုက်ကောင်းတော့ငါဂျပန်မှာနေရရင်တိခိုက်ကောင်းငါမှာစာရန်ကြီးတိုင်းနိုင်ငံကိုလှုပ်ပြီးဆိုပြီးတော့စာရန်မောင်းတော့ကိုငါမှာအစာတွေလဲရှောင်သွားစာရန်ကိုမောင်းတော့ကိုငါမှာမနေဆူတောင်းကြံချက်တွေတင်ရတာဒီကောင်လားစာရန်ကတိုင်းနိုင်ငံကိုလှုပ်ခဲ့တာမင်းဟောပါမကြည့်ဘူးတော့ကျွန်တော်လောက်တော့မဆယ်မရှိဟာလေလုယာဟာလေလုယာရှန်ဆုံးဆိုင်တော့မရှိကျွန်တော်လောက်တော့စာလင်ကဆိုင်ကမရှိဘူးတင်ကြည့်ပြီးတော့တင်ရအရန်စိတ်ဟာဘလို့ဖြစ်တော့ငါစာတော့အထင်အရန်ကြည့်နေရတယ်ဟောကောင်းကင်တဘိုးတွေရောမိတ်ကီလာတွေရောအကုန်ခေါ်ပြီးဖိုက်ရတယ်အမေတင်စာရုံတကယ်လည်းမြင်လည်းမြင်ရောစာရုံတင်ကြည့်ပြီးတော့ဘာဖြစ်သွားလဲစာရုံဒီလောက်ပဲလားမိခေလာတိုက်တာမပြောနဲ့မိခေလာမဟုတ်လို့တိုက်ရတာတင်ရမိခေလာတဲ့ကြီးမြတ်တယ်ဟာလေလုယာဟာလေလုယာဘာလို့လဲတင်ကိုဘုရားသခင်ကောင်းကင်တမန်တို့ထပ်ဘုရားသခင်တင်ကိုပို့ပြီးတော့ချီးမြှောက်တယ်ကောင်းကင်တမန်တွေကတင်တို့ရဲ့အစေခံတန်ဝိညာဉ်ဖြစ်တယ်တင်တို့ကဘုရားသခင်ရဲ့သားတော်ဖြစ်တယ်သင်တို့ဒီဘုရားသခင်ရဲ့သားသမီးတွေဖြစ်ကြတယ်။အာမင်။ကောင်းကင်တမန်တွေကအစေခံနံဝိညာဉ်တွေဖြစ်တယ်။ကောင်းကင်တမန်ကြီးရဲ့တက်တွေကိုဥဆောင်တာကောင်းကင်တမန်မင်းနေ။သူတို့တိုက်နေ။ဒါပေမဲ့ကျွန်တော်တို့ကဝင်ပါကြမှာလို့။အဲ့ဒါကဘေးတဲ့ကြီး9နှစ်မှာအဲ့ဒါထားလိုက်။သင်တရက်ကြိုင်စာရန်ကိုတွေ့လဲတွေ့ရော။အဲ့ဒါမင်းလား။ငါတို့ကဘာကြီးတစ်ခုလုံးကို viral တွေဖြန့်မှာမင်းလား။အားလုံးကလန့်လိုက်ရတာပါမင်းမင်းတည်းမလန့်ပါဘူးကွာတချို့တွေစာတန်ကိုတကယ်တွေးတဲ့နေ့ကျအခုဘုရားသခင်တင်တို့ကိုတရက်ချိန်တင်စာတန်ကိုတွေးလိုက်မယ်ဒါပေမဲ့ဘုရားသခင်တင်တို့ကိုဘာလုပ်လိုက်ပြီလဲဆိုတော့အဲ့ဒီတရက်စာတန်ကိုတွေးမဲ့ revelation ဒီနေရာကိုယူလာပေးတယ်ဒီနေရာစာရေးစာတန်ကိုတင်ကြောက်စရာမလိုတော့ hallelujah ဒီနေရာစာရေးတင်ရစာတန်ကိုကြောက်စရာမလိုတော့တိုင်းနေအလောက်ကြောက်တော့သူလာလောကီနိုင်ငံကိုတောကဲသူဖြစ်သူမင်းမလားဘာလို့နိုင်ငံကြီးကိုလေ witness ကြီးဖြစ်သွားအောင်ငါတို့မြို့ကြီးကိုလေတလန်းလုံး6ကတ်တော့လောက်ထားတာတောဆိုတာပါလေ witness ခန္ဓာရတော်ကြီး6ကတ်နေတဲ့ခန္ဓာရတော်ကြီးငါတို့ shopping mall ကြီးကိုတောပြအောင်မင်းလုပ်လိုက်တာမဟုတ်လားမင်းလားကြည့်ပြီးစာတန်ကိုကြည့်ပြီးတော့တက်ပါတယ်တေးအရန်ရှင်ခဲ့တာအရန်ရှင်ပြီးတဲ့မှာဆရာရေးစာတန်စာတန်ဆရာလောက်ပါအောင်စာတန်တရားဘာလို့မသိဘောငါဆရာဂျောရှုအေးရှိစူတောင်းငါကြမတင်ပါဘူးပါငါမှလန့်လိုက်ရသူကအစာချောင်းနဲ့ပြောအဲ့ဒါဗျာဒီလိုစာတယ်ဗျာငါတစ်ချက်လောက်ကြွေးလိုက်ရဒါကြောင့်ယေရှုကပြော In my name you shall cast out devil ယေရှုကငါ희နာမအမည်ပြုပြီးသင်တို့ဒီမက်ဆိုးတော့ကိုနင့်ထုတ်ကြလို့အာဟာလေလုယာသင်တက်ကိုတက်အရန်အထင်သေးခဲ့ပြီစာတယ်ကိုသင်အရန် respect ပေးခဲ့ပြီဗျာဒီနေ့မှသင်ကိုသင်ကိုကိုကိုသင်ဘာလုပ်လဲဆိုတော့ဗျာသင်ကိုနားလေစေခြင်းအာမင်တဲ့ဘတဲ့ကိုတင်ဘသူလဲလို့ဘုရားသခင်သဘောပေါက်စေခြင်းတယ်အာမင်တင်တို့ဟာနတ်ဆိုးတို့ကိုနှင်ထုတ်ကြလိမ့်မယ်တဲ့ဟာလေလုယာဘုရားရှင်ကျွန်တော်တို့အဲ့ဒီ level တွေကိုလာစေခြင်းတယ်ကျွန်တော်တို့စာတန်ကိုတစ်ချိန်လုံးကြည့်ပြီးတော့ဘုရားသခင်တော်မှမနိုင်လို့မောင်းထုတ်ရတယ်အိုးမိခေလာတွေဘာတွေတိုက်ရတယ်ကောင်းကင်တမန်တွေအစုံတိုက်ရတယ်စာတန်နဲ့တင်ဟာအလုရှုပ်ဖို့မဟုတ်ဘူးဒီနေ့ကစပါစာရန်ကလေဆရာကြီးစာရန်ဆရာဒီနားမှလေးဟိုဟာဖြစ်တယ်လက်ဆိုးတဆိုးလားမသိဘူးဆရာဟိုတယောက်ကလေဆရာမျက်နှာဒီလုံးမကောင်းလက်ဆိုးဆွဲနေလားမသိဟာဟိုတယောက်ဒါလားဘို့အာမင်ဟာလေလုယာစာရန်ကအဲ့လောက်ဒီမလုံနိုင်အောင်ဖြစ်တယ်စာရန်ကလိန်ညာလှဲ့ပြသူဖြစ်တယ် devil ရဲ့အတိတ်ပဲဒီ
လိန်ညာလှည့်ပြားသူဖြစ်တယ်။ तू ကအတတ်နိုင်ဆုံးလှည့်ပြားမယ်ဒါပေမဲ့ तू မှာဘာ power မှမရှိဘူး။ဘာ power မှမရှိဘူး။ hallelujah shakabalabaya ilabaka santalabaya ကျွန်တော် pastor တပါးကပြောလဲဆိုလို့ရှိရင်စာတော်ငါတွေ့တယ်တဲ့ pastor chris ကစာတော်ငါတွေ့တယ်ဒါပေမဲ့ he is so empty တဲ့သူ့လက်ထဲမှာဘာမှမရှိဘူး။ငါတခုခုများရှိမလားလို့လေသူ့လက်ထဲမှာလည်းဘာမှမရှိပါလား။ hallelujah ဒီနေ့မှာသင်တို့အားလုံးဖျားသခင်နားလဲစေခြင်းနဲ့စာတန်ကတင့်ကိုရှင်ဖို့ဘာမှမရှိဘူးဖြစ်နေ။အာမင်စာတန်နဲ့အရင်အလုပ်မများပါနဲ့။စာတန်နဲ့လုံးဝအလုပ်မများပါနဲ့။ကျွန်တော်နဲ့အတူတူရှမသဲအခန်းကြီး၄ကိုအားလုံးသွားရအောင်။ရှမသဲအခန်းကြီး၄မဒင်းလေးအခန်းငယ်၄ကိုဖတ်ရအောင်။အခန်းငယ်၃ကနေစဖတ်မယ်။ထိုကစုံစမ်းသွေးဆောင်တော်သူသည်ချင်းကဲ့၍ကိုယ်တော်ဒီဘုရားသခင်သားတော်မှန်လေဤကြောက်ခဲကိုမုတ်ဖြစ်စေခြင်းကအမိန့်တော်ရှိတော်မူပါဟုလျှောက်၏။စာရန်ကယေရှုစီချင်းကတဲ့ဤကြောက်ခဲကိုမုတ်ဖြစ်စေခြင်းကအမိန့်ပေးပါ။အငယ်လေးမှာယေရှုကလည်းလူဒီမုတ်အားဖြစ်တာအတက်ကိုမွေးရသည်မဟုတ်ဘုရားသခင်မိန့်တော်မူသည်။အားဖြစ်အတက်ကိုမွေးရမည်ဟုကျမ်းစာလာသည်ဟုပြန်ပြောတော်မူ၏။အဲ့ဒါယေရှုကဘာပြောလဲ။စာရန်စကားပြောတဲ့အချိန်မှာနှုတ်ကပတ်တော်ရွတ်တယ်။စာရန်စကားပြောတဲ့အချိန်မှာနှုတ်ကပတ်တော်ရွတ်တယ်။စာရနဲ့သူစကားပြောလာစာရနဲ့မိတ္တာမဖွဲ့ယေရှုကနှုတ်ကပတ်တော်သူကျင်ညာတယ်အဲ့အခန်းငယ်9လေးရောက်ကထိုကမာနတ်ဒီယေရှုကိုတန်ရှင်းသောမြို့တော်သူဆောင်းသွား၍အဲ့နီယာတိုရစ်ဂိုက်ကဘာသူဖြစ်မလဲယေရှုကဆူတောင်းတာဂျူဒီယာဝေးဒနက်စ်မှာအခုကတန်ရှင်းသောမြို့ယေရုရှလင်မြို့ကိုဘာသူဘေးတိုရစ်ဂိုက်ကစာရနဲ့ယေရှုကိုနှစ်ယောက်ကိုဘေတိုရစ်ဂိုက်ကခေါ်ရမယ်တဲ့ဘေတိုရစ်ဂိုက်ပါမို့ယေရှုခရစ်တော်ကလည်းနာဇရက်မြို့သားဖြစ်တယ်ယေရုရှလင်နဲ့တသိမယဉ်ဒီဘူးဖြစ်တယ်ဟာလေလုယာအခုဂျူဒီယာဝေးဒနက်စ်မှာတောရဲ့မှာယေရှုကအစာရှောင်နေတာစာရန်ကဘေကားမောင်းသမားနဲ့သူတို့အဲ့ဒီကိုသွားခဲ့ရတယ်ဘေကားမောင်းသမားမှမပါယေရှုရဲ့ mindset ကိုခေါ်ရတာယေရှုရဲ့ mindset ကိုဘေကိုတည်ဝါလဲဆိုယေရှုရဲ့အတွေးခေါ်ကိုဘေကိုတည်ဝါလဲဆိုတော့ဘိမှန်တော်တန်ရှင်းသောမြို့ကိုခေါ်သွားတယ်။အဲ့ဒီတန်ရှင်းသောမြို့တော်ကိုဆောင်းသွားပြီးဘိမှန်တော်အထိတ်ကိုခေါ်သွားတယ်။ယေရှုက body နဲ့ရောက်သွားမဟုတ်ဘူးစိတ်နဲ့ရောက်သွားတာ။စိတ်နဲ့ဘယ်နေရာရောက်သွားဆိုဘိမှန်တော်သူရောက်သွားတယ်။စာရန်ကအဲ့ဒီကိုခေါ်သွားတာ။အဲ့ဒါအခန်းငယ်6လေးရောက်ကိုကျမ်းစာလာဒီကကောင်းကင်တမန်တို့အားတင့်ဖို့မှာထားတော်မူသည်ဖြစ်၍တင်ဤခြေကိုကြောက်နဲ့မထိခိုက်စေခြင်းကတင်တို့သည်တင့်ကိုလက်နဲ့မားစာချီးပင့်ကြလိမ့်မည်။စာရန်ကပြောပြီးကျမ်းစာလာဒီကယာမင်းပြောတာတော့ true ပဲဒါပေမဲ့ not present true hallelujah I mean true တော့ true ပဲဒါ present true ပေါ့အဲ့ဒီ true က expire ဖြစ်သွားတယ်လောလောဆယ်မှာဒီ true နဲ့ပြရားသွားတာမဟုတ် hallelujah တမန်တရားဆရာစစ်မှန်သောတမန်တရားဆိုတာမရှိဘူးဒီနေ့တမန်တရားပဲရှိဒီနေ့ဘုရားပြတမန်တရားနဲ့သွားစေခြင်းလဲကျမ်းပိုက်တိုင်းကဒီနေ့ရှင်တန်ဖို့မဟုတ်အဲ့ဒါယေရှုကဘာပြောလဲ။ကျမ်းပိုက်တိုင်းဒီနေ့ရှင်တော်မို့ဆိုအလွဲလည်းမယူနဲ့။ဒီနေ့ကာလဘုရားအသင်းကိုဘယ်လို revelation နဲ့သွားစေချင်လဲ။နှစ်ခုလုံးကတော့ကျမ်းပိုက်ပဲ။ကြည့်ရှုတော်အမှုတွေကိုငါပြုမယ်။ဖြစ်ဘူးတဲ့အရာတွေကိုမအောင်မိနဲ့။ဖြစ်ဘူးသောအရာတို့ကိုအောင်မိတရိယာကြတော့။အဲ့ကိုတော့နှစ်ခုလောင်ဖြစ်မယ်။ဘာလို့ရောက်လဲ။ရေးတဲ့ဆရာကလည်းတယောက်တည်းပဲဟိရှာရ။နှစ်ပိုက်ဖြစ်မယ်။မအောင်မိနဲ့အောင်မိ။ Be true လား။တရားဘယ် true လဲ။true dot true ပဲဒါပေမဲ့ bad true လဲ bad true လဲဆိုရင် present true ကအရေးကြီးဒီနေ့ဖျားတင်ဘာပြောလဲအရေးကြီးတယ်ဒီနေရာမှာအခုယေရှုကိုလာပြီးစာတန်ကကောင်းကင်တမန်တို့ကတင့်ဖို့မှားတာတော့မသိဘူးပြည့်တင်းချူကြောက်နဲ့မထိခိုက်စေခြင်းကသူတို့ဒီတင့်ကိုလက်နဲ့ဘာဖြစ်မလဲဆိုမဆချီးပင်းကြလိမ့်မည်ကျမ်းစာလာဒီခုမိန့်တော်မူတယ်ထို့ကြောင့်ဖျားသခင်သားတော်မန်ရင်ကိုကိုအောက်တို့ချလိုက်ပါဟုလျှောက်လေယေရှုကလည်းတင်းဖျားသခင်ကိုတင်ဒီအစုံစမ်းမပြုရဘူးကျမ်းစာလာဒီခုမိန့်တော်မူတယ်အဲ့ယေရှုခရစ်တော်ဘာပြန်ရွတ်လဲနှုတ်ကပတ်တော်ပြန်ရွတ်တယ်နှုတ်ကပတ်တော်ရေရွတ်တယ်ငါတန်ချက်တော်အားဖြင့်ကြံပါပြီငါတန်ချက်တော်အားဖြင့်ကြံပါပြီဟာလေလုယာသင်ဘုရားသခင်ကနှုတ်ကပတ်တော်ပြန်ရွတ်စေခြင်းငါတန်ချက်တော်အားဖြင့်ကြံပါပြီသင်ဒီနားမှာကြိုက်တယ်ဆရာဂျိုးရှွာကြီးချီဖုန်းခေါ်ရင်ကောင်းမှမသိဘူးနဲ့ဆိုလားမသိဘူးအဲ့ကျမ်းစာလာဒီကယေရှုခံခဲ့တော့တစ်ပေ2:24ငါဒီတန်ချက်တော်အားဖြင့်ကြံပါပြီသင်3ခါရွတ်တယ် 1% တိုးလာတယ်ယုံကြည်ခြင်းရတယ်သင်နောက်ထပ်3နာရီထိုင်ရွတ်တယ် 50% တိုးလာတယ်
တက်လက်ကအစာမြောက်လို့မရအောင်နောက်ထပ်ထပ်ပြီးကြီးညာတယ်3ရက်လောက်လက်ကမြောက်လို့ရသွားမယ်ဟာလေလုယာတဘာလုံးနေတာလဲသင်ယုံကြည်ခြင်းလိုအပ်အာမင်အဲ့ကမှာအခုယေရှုခရစ်တော်ဘာပြောပြီလဲစာတန်ကိုယေရှုကထိုင်ချိန်ပေးလာသူအချိန်မပေးဘူးစာတန်ကယေရှုရဲ့မိုင်းကိုခေါ်သွားတယ်ဘယ်လိုခေါ်သွားသေးလဲယေရှုခရစ်တော်ကိုအလွန်မြင့်လာသောတောင်ကြီးခေါ်သွားတယ်ယေရှုရက်40မှာအဲ့လိုပဲခကြီးလျှောက်သွားနေမယ်ဆိုဆုတောင်းတောင်းပြန်မှာမဟုတ်ဘူးယေရှုရဲ့အစာရှောင်တဲ့အချိန်မှာယေရှုခန္ဓာကိုယ်ရဲ့အရန်ပင်ပန်းတယ်ပါ။ဖာရန်ရာအစာရှောင်တာတွေကမင်းကောင်ဘယ်တိလျှောက်ခေါ်သွား။ယေရှုကိုစာတန်ကယေရှုရဲ့မိုင်းကိုခေါ်သွားတာ။တောင်ပေါ်ခေါ်သွားတဲ့ဗိမာန်တော်ထိတ်ကိုခေါ်သွားတယ်။စာတန်ကမျိုးပြီးတစ်မျိုးစကားပြောတယ်။တမျိုးပြီးတစ်မျိုးစကားပြောတယ်။မယေရှုကစာတန်နဲ့အချိန်ဖြုံးလားဆိုတော့ယေရှုကအချိန်မဖြုံး။စာတန်ရဲ့အလုပ်ကဘာဖြစ်လဲ။ခဏခဏပြန်လာမယ်ခဏခဏပြန်ရောက်လာမယ်ခဏခဏသူတိုက်ခိုက်မယ်ခဏခဏသူလာပြီးစကားပြောမယ်တင်းရင်အလုတ်ကလည်းနှုတ်ကပတ်တော်အချိန်ချိန်ငါချိန်ညာမယ်နှုတ်ကပတ်တော်ငါအချိန်ချိန်ဝန်ခံမယ်ငါနှုတ်ကပတ်တော်ပဲစဉ်းစားမယ်ငါနှုတ်ကပတ်တော်ပဲတွေးမယ် casting down imagination ထိုးလက်လက်အဖြစ်လူတို့ရဲ့အကြံစီတို့ကအော်ဒီအတွေးကငါဘုရားသခင်ရဲ့အတွေးကမဟုတ်ဒီအတွေးကနှုတ်ကပတ်တော်ဆန့်ကျင်တယ်ဘုရားသခင်ကိုသိတော့ပညာကိုစီတာတော့မာနဖြစ်တယ်ဖယားရဲ့တမန်တော်ကိုစန့်ကျင်တဲ့မာနအဲ့ဒါဘာလို့ရမလဲထိုလက်နဲ့အာပြဖြူပြရမယ်သင်ဖယားသခင်အဲ့တိုင်းရှင်းတယ်ကြည့်အဲ့နဲ့အခန်းငယ်ဘယ်လောက်လဲရောက်ရောအခန်းငယ်30လေးရောက်တော့ယေရှုကလည်းအချင်းစာတယ်ငါနောက်သူဆုတ်တော့ယေရှုကပြောပြီအချင်းစာတယ်ငါနောက်သူဆုတ်တော့ဘုရားစကားပြောတယ်ကောင်းကင်ဘက်နေလဲကြည့်နေယေရှုဘုသူနဲ့ပြောတယ်ယေရှုဘုသူနဲ့ပြောနေတယ်ယေရှုနာမှာဘသူမှမရှိယေရှုရဲ့ mindset တည်းမှာဒီနေ့သင်ပါဖြစ်မယ်ငါပတ်စံလည်းမရှိတော့ဘူးငါပတ်စံလည်းမရှိတော့ကျွန်တော်ရှိတင်ဖုန်းခေါ်လိုက်ကျွန်တော်ဘာပြောမလဲအချင်းစာတယ်ထပ်သွားလို့ပြောလိုက်တယ်နည်းနည်းအဲ့လိုဖြစ်လာတယ် hallelujah နောက်ဆိုသင်ပါဖြစ်တော့လားဟေးပတ်စံမရှိတော့ငါမပြောပါအဲ့ဒါငါအဲ့ဒါစာတယ်ကြည့်လားအဲ့အတန်စာတယ်ကြည့်လားအမေကျဲစာဒီလိုပြောထားတယ်ထာဝရဘုရားဒီငါကြီးတိုးလေးဖြစ်တော်မူငါဒီစင်းရဲမခံရဟာလေလုယာဟာလေလုယာဟာလေလုယာဖြစ်အဲ့ခါမှသင်ဘာပြန်ရုပ်ထာဝရဘုရားဒီငါကြီးတိုးလေးဖြစ်ငါဒီစင်းရဲမခံရဟာလေလုယာငါ့ကိုကြိုက်စားဖို့ရင်လာကြတော့ရန်ကြီးတို့ဒီငါထံမရောက်ခင်မှာခြေတိုက်ပြီးလဲကြည်သင်အဲ့တိုင်းပြရတော့အဲ့စကန်တော့မှမဝင်ခံမိစေနဲ့မတွေးမိစေနဲ့လုံးဝမတွေးမိစေနဲ့ခင်ယေရှုကစာတန်ကိုစပြီးတော့စာတန်နဲ့ဝိညာဉ်တိုက်ပွဲလုပ်တာယေရှုကရက်40ဟိုကအာကာသကောင်းကင်ဝိညာဉ်တိုက်ပွဲတွေစာတန်မှာနဲ့ကိုမောင်းထုတ်နေတာမဟုတ်ယေရှုခရစ်တော်အလောက်ထိစာတန်ကိုအထင်မကြီးဘူးဖြစ်တယ်ဟာလေလုယာစာတန်ကလူသားတွေရဲ့အပြစ်ကြောင့်သာသူအခွင့်ရတာအဲ့အပြစ်တရားရဲ့အခါကိုသူလဝါကားတိုင်းမှာသူအသေးခံပြီးတဲ့ကရှင်ပြန်ထမြောက်ပြီးကလေးကယေရှုကအထွတ်မြတ်အာနာဇက်တီထံကနေပြီးတော့အခွင့်အာနာအားလုံးပြန်ပြီးလူယူခဲ့ပြီဖြစ်တယ်အားလုံးကိုလူယူခဲ့ပြီအဲ့အထွတ်မြတ်အာနာဇက်တီတော်ကတယ်နဲ့ကျွန်တော်ရဲ့အသက်ရှင်ခြင်းကြောင့်ဖခင်ရဲ့ပညာတော်တို့နားလည်ရလိမ့်မယ်။ဘာဖြစ်လို့ကျွန်တော်တို့ဟာမာနနဲ့မှောက်မိုက်တကူတွေကိုအရန်အထင်ကြီးပြီးအရန်အချိန်ပေးနေတာလဲ။တင်းရဲ့ဆူတောင်းချက်တွေကအဲ့ဒီဆူတောင်းချက်တွေနဲ့အချိန်မကုန်ပါနဲ့။တင်းရဲ့ဆူတောင်းချက်တွေကအဲ့ဒါတွေနဲ့အချိန်ကုန်ပြီးပြီးသွားတာမဖြစ်ပါစေနဲ့။အခုယေရှုကြီးကြီးဘာဖြစ်လဲ။ဂရုကိုမဆိုင်တာ။အရိပ္ပယစာတန်အပြီးပြန်သွားတာမပြောင်းအောင်နောင်လည်းပြန်တွေးတာလဲ။ပေတရုကနေတဆင့်ပြန်တွေ့ဟဲ့အချင်းစာတန်တဲ့ငါတော့ချင်းစားတယ်ငါတော့ဆိုတော့တင်းဒီငါတိုက်ပြီးလဲစရာဖြစ်တယ်ပေပေတရုအထဲရနေပြန်လာတယ်စာတန်စာတန်ဘယ်တော့မှပြီးတော့မှာမဟုတ်တင်းစာတန်ကိုမရဏနိုင်ငံလဲပို့လို့မရငရဲလဲပို့လို့မရစာတန်ကမရဏလဲမတော်အောင်ယေရှုတော်ပို့လို့မရသခင်ယေရှုတော်မရဏနိုင်ငံစာတန်ကိုပို့လို့မရကျမ်းစာမှာဖတ်ကြည့်ရအောင်ရှမာသဲအခန်းကြီး10မာသဲ8အခန်းငယ်29ဟုတ်တယ်မာသဲ8 29မှာအလုံးဖတ်ကြည့်ရမာသဲ8 29မှာဘုရားသခင်သားတော်ယေရှုကိုတော်သည်ကျွန်ုပ်တို့နှင့်အဘယ်သို့ဆိုင်သနည်းဘုရားရဲ့သားတော်ယေရှုလေကိုတော်သည်ကျွန်တော်တို့နှင့်အဘယ်သို့ဆိုင်သနည်းဘာသူပြောတာလဲအဲ့ဒါနတ်ဆိုးတွေပြောတာလေကောင်နတ်ဆိုးကပြောတာဘာပြောပြီလဲဒီမှာအချိန်မရောက်ဘူးကျွန်ုပ်တို့ကိုညင်းစေခြင်းကကြွလာတော်မူသလိုဟုအော်ဟိ၍ရှောက်ကြ၏ယေရှုသူတို့ပြောတယ်ကိုတော့ကျွန်တော်တို့အချိန်မတန်သေးဘူးတဲ့ကျွန်တော်တို့အခုမရဏကိုပို့ဖို့အနက်ဆုံးတော့တွင်းဖို့ငရဲဖို့ကိုတော့စောစီးရောက်လာလားအဲ့ဒါယေရှုက
Hello, Toduro ni mani mo we ye na miya zo do wa su we cha sa le shi. Na so ro ko le ko ro di a chano ro ko nen thau ni. Tho wa su le do nen thau wa ma mi cha. Akwin pe ba u taung ma cha. Na so ri su da tin be ro ma pe shin lo ma kong nai u phit de. Di ya ni thwat twa yi pe twa ma le. Tin tin na okay ha na ya ni ba tin twa lo da pyo da. Ho ma twa u. Twa lo le ma ya.ဟုတ်အနေဆုံးတော့တွင်းရဲ့တော့တော့မှာအနှစ်တစ်ထောင်ကာလမှာကောင်းကင်တမန်တပါးဆင်းလာပြီးတော့ကြီးယူလာပြီးဆင်းသွားတာအဲ့ဒီတော့ကောင်းကင်တမန်လက်ထဲမှာသင်တော့တောင်းလို့မရအောင်စောစောစီစီစာရန်ကိုစောစောစီစီအနေဆုံးတော့ပြင်မထည့်ပါနဲ့ဘာလို့ဆိုဗျာဒိအခန်းကြီး20ပြည့်စုံမှုရှိသေးတယ်ခုကဗျာဒိ20ရမှာကောင်းကင်တမန်တပါးဆင်းလာပြီးစာရန်ကိုတန်ကျိုးနဲ့ချီပြီးအနေဆုံးတော့တွင်းထဲမှာတော့ခတ်ထားမှာခဏလေးတင်ရဂေဟလာအရက်ကိုစောစောစီစီပို့တော့ဟိုကောင်းကင်တမန်အလုံးမရှိတော့အဲ့တော့အလုပ်ပဲပြရတယ်။စာရန်နဲ့အရင်အလုပ်မရှုံးနဲ့။တရတခါလေးကြာရင်စာရန်ကိုမရဏပို့လိုက်၊ तू ကပြန်ထွက်လာလိုက်၊တရခဏတခါပြန်ကန်ထည့်လိုက်နဲ့မရ။စာရန်နဲ့အရင်အလုပ်မရှုံးနဲ့။တင်ဟာထိုးသူတို့အောင်ကြပြီဖြစ်တယ်။ Spirit of Antichrist ကိုတင်ဟာအောင်မိသားဖြစ်တယ်။ဘာမှတင်အလုပ်ရှုံးနေတယ်တော့ Hallelujah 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 Amen Amen တင်ဟာအဲ့ဒီနေပယ်ကိုအောင်မိသားပဲ။အဗျာဒိ20အငယ်1ကိုတေချာဖတ်ကြည့်။စာရန်ကိုအနက်ဆုံးသောတွင်းကိုဒီတမန်တော်ပါတန်ကျိုးနဲ့ခြီးဖို့ခြီးပြီးတော့အနေဆုံးတော့တွင်ပို့လိုက်တာအဲ့မှာလှောင်လာတယ်တင်ရအစိုးကြီးလှောင်တော့တင်ရတာလှောင်နေတာမြေကြီးမှာစာတန်မဝတယ်လှုပ်ချင်တာလှုပ်တာအဲကျွန်တော်တို့ကစာတန်ကိုတိုက်ဖို့လည်းမလိုဘူးဖိုက်ဖို့လည်းမလိုဘူးကျွန်တော်တို့ကအောင်မိသားဖြစ်တယ်အနိုင်ရမိသားဖြစ်တယ်ဒါကြောင့်မလို့တရားအရန်ပဲတိုက်နိုင်မှနိုင်မယ်ဆိုရင်ယေရှုတော်နည်းနည်းစဉ်းစားပါငါလဝါခရိုင်တက်တာနဲ့မပြည့်စုံပါဘူးချက်ပဲငါသားဂျောရှုအရငါကူစားပြန်တိုက်ပြီးနေအခုသူတော်တယောက်တည်းမဟုတ်သူအခုဒီမှာလူပေါင်းကြီးဟိုအရောက်900 300လောက်ကိုခေါ်ပြီးတော့အတူတူဝိုင်းတိုက်တယ်အေးကွာငါလဝါခရိုင်တက်တာနည်းနည်းမပြည့်စုံပါဘူးကွာယေရှုတော်နည်းနည်းတန်တရားရှိကွာသူလဝါခရိုင်တက်တဲ့အမှုဒီမှာရှင်ကြီးကိုမတော်မှမြတ်လဝါခရိုင်မှာကျွန်တော်တို့ကိုအောင်ဝဲခံစီပြီးဖြစ်တယ်လဝါခရိုင်အဖြစ်အောင်ဝဲခံစီစာရန်ကိုကျွန်တော်ရဲ့ခြေဘွားအောက်မှာဘုရားသခင်ကထားထားပြီးပြီဖြစ်တယ်Hallelujah. တရားအောင်မြင်ပြီ။အလုံးမရှုံးနဲ့တော့။ဒီနေ့မှစပြီးတော့တွေးတာဒီမှန်ဖို့လိုတယ်။ Amen. Amen. Hallelujah. ဟောကျွန်တော်စစ်တိုက်မယ်တိုက်မယ်တိုက်မယ်။ Hallelujah. အဲဒီစာရတဲ့အချိန်ကိုခံလို့မဟုတ်ဘူး။ဒီနေ့မှလက်စိုးနှင်ထုတ်စာရတဲ့အချိန်ကိုခံဖို့ဒီမလို့အတော်ဘူးလို့ကျွန်တော်အားလုံးပြောပြချင်တယ်။တမန်တော်ကျွန်တော်တို့ကောင်းကောင်းသိရမယ်။ဒါကြောင့်မို့ကျွန်တော်နှစ်ကောခန်းကြီးနှစ်ပါနှစ်ကောခန်းကြီးနှစ်အငယ်17နှစ်ကောနှစ်အငယ်17တို့မဟုတ်ရင်စာရန်ဒီငါတို့ကိုနိုင်မည်ဟုဆိုရင်ဆရာရှိစာရန်နိုင်တော့မှဘာဖြစ်လဲကျွန်တော်တို့ကလွဲမှဆိုစာရန်ရဲ့တူကြီးအကြံစီများကိုငါတို့သိကြပြီသူ့မှာဘာပဲရှိတယ်အကြံဉာဏ်ပဲရှိတယ်စာရန်ကအကြံဉာဏ်တော့တိတ်များတယ်။အုံနောက်လည်းတိတ်မမှန်အောင်။အဲဆိုလဝါကတိုင်းမှာယေရှုကဖနောက်ကခေါင်းတက်ကြိတ်ထားတော့ခေါင်းကတိတ်မကောင်းအောင်စားတယ်။အဲ तू ကဘာဖြစ်လဲ?မနိုင်မင်းတည်လေပြင်းပြင်းရောက်လာ။ယေရှုကသူဖနောက်နင်းလာတော့နည်းနည်းအုံနောက်ကချောင်းနေ။ brain ချောင်းနေစားတယ်။ဒါကြောင့် तू ဘာဖြစ်လဲဆိုကျွန်တော်ကြည့်ရော။မလာပြင်းမင်းတည်လေရောက်ရောက်လာတယ်။အဲ့ဒါလေခဏခဏကြောက်နေတချို့က။သင်တည်ရမှာသူအုံနောက်မမှန်လို့ယေရှုဖနောက်နဲ့ကြိတ်ထားတော့နည်းနည်းခေါင်းကနေနေတန်ရာရှိအတိတ်ကနည်းနည်းမေ့ဘိုးဘီအာဗြဟံ generation ဖြစ်တယ်ဘုရားကောင်းကြီးပေးမှာသူနည်းနည်းဖနောက်နဲ့ခေါင်းကိုကြိတ်ခံတာသူအဲ့ဒီဟာမေ့တချို့ဟာတတိလက်ဘုရားသခင်သင်တို့ဒီနေ့ပါစာရန်ရဲ့ပရိယေဒီသင်တို့သိကြတယ်အလကားအရှုံးမခံနဲ့စာရန်မှာပရိယေပဲရှိတယ်စာရန်မှာပရိယေပဲရှိတယ်စာရမတင်းတို့အနိုင်ယူနိုင်ဖို့ရန်အတွက်ဘာမှတတ်နိုင်တာသူ့မှာမရှိတော့တင်းတို့ဒီနေ့တမန်တော်အဖြစ်အနိုင်ယူဒါကြောင့်ယေရှုခရစ်တော်အေးဆေးပဲယေရှုစားခြင်းစားမယ်ကြောက်ကိုမဟုတ်ဖြစ်ပြီးလို့အောင်စားရင်စားမယ်ရေတောက်ခြင်းကြောက်ထရရေထွက်အောင်သူပြောရင်ပြောမယ်ဒါပေမဲ့စာရမင်းပြောတာတော့ငါမလုပ်နိုင်စာရကလိုက်နောက်ရက်တယ်စာရလိုက်နောက်ရက်တော့ငါစာရနောက်ရက်တယ်ကွာဆရာဂျိုးရှွာအေးစီဖုန်းကွာအသင်းတော်ရှိသေးချာဆူတောင်းခံရမယ်အသင်းတော်နဆိုးတွေနှစ်ထုတ်တဲ့စင်တာမဟုတ်ပါအသင်းတော် deliverance center မဟုတ်အသင်းတော်ကယုံကြည်သူတွေကိုတိဆောက်တဲ့ center ဖြစ်တယ်။ hallelujah အသင်းတော်ကသင်တို့တွေကိုတစ်ချိန်လုံးနှဆိုးတွေပဲနှင်ထုတ်နေတဲ့
နောက်ဆိုးဝိညာဉ်ဆိုးတွေနဲ့အမြဲတမ်းတိုက်ပွဲဝင်နေတဲ့အသင်းတော်မဟုတ်ပါဘူးအသင်းတော်ဆိုတာဘုရားခင်ပညာတော်ပြတဲ့နေရာဖြစ်တယ်ယုံကြည်သူကဘုရားရဲ့ပညာတော်ပြဖို့အတွက်ဖြစ်တယ်အဲကြောင့်ယုံကြည်သူတော်မှနှဆိုးနဲ့အလုရှုပ်စရာမလိုရင်အသင်းတော်လည်းနှဆိုးနဲ့အလုရှုပ်မှာမဟုတ်ဟာလေလုယာဘုရားသခင်အသင်းတော်အဲ့ထဲမှာအလုလုံးဝမရှုပ်စေခြင်းအလုလုံးဝမရှုပ်စေခြင်းဒါကြောင့်မလို့စာတန်ကအနှဆုံးသောအတွင်းမှာမရှိသူရှိတယ်သူအချင်းချင်းပြန်လာမယ်အချင်းချင်းသူလှည့်လာလိမ့်မယ်သူကတော့ဆရာတော့ကြတယ်ကျွန်တော်ဘိုးဘေးတွေကိုလည်းသူလှည့်ပြခဲ့ပြီဘိုးဘေးတွေကိုလည်းလှည့်ပြတယ်သူအားလုံးကိုသူလှည့်စားခဲ့ပြီဒါကြောင့်မသူဘာဖာတိလဲဆိုလို့ရှိရင်သူဘလို့လုံးဘလို့လုံးရင်သူကောင်းသူအများနဲ့သူတွေးတယ်သူမနိုင်မှန်းတော့သူတိသူနိုင်ချင်တယ်ဒါပေမဲ့ကျွန်တော်တို့ဟာဖျားသခင်တမာတရားကြောင့်ကျွန်တော်တို့စာရင်ကိုရှုံးစရာအကြောင်းလုံးဝမရှိတော့ဘူးအကြောင်းချက်သားတို့တဲ့တို့ဒီဘုရားသခင်နဲ့ဆိုင်ကြပြီထိုသူတို့လည်းနိုင်ကြပြီသင်တို့ဘက်နဲ့ရှိတော်သူဒီလောကဘက်နဲ့ရှိတော်သူတို့တာ၍ကြီးတယ်ဟာလေလုယာသင်တို့ရှုံးစရာအကြောင်းလုံးဝမရှိတော့အာမင်ခရစ်တော်တဲ့အထဲမှာရှိပါပြီခရစ်တော်ကိုဘယ်သူကောင်းကင်တက်ပြီးသွားခေါ်မလဲတဲ့ခရစ်တော်ကိုတည်ခြင်းနဲ့ကနေဘယ်သူထလာအောင်လုပ်မလဲတဲ့ဘယ်သူမှမလုပ်နိုင်ဘူးတဲ့နှုတ်ကပတ်တော်ဒီအနည်းဆုံးမှရှိတယ်သင်တို့ရဲ့နှုတ်ကသင်တို့ရဲ့နှုတ်ခမ်းသင်တို့ရဲ့အနည်းနာမှာပဲသင်တို့ကြေညာဖို့ပဲလို့ချင်းစာတဲ့ငါနောက်သူဆုံးလို့ခရစ်တော်ဟာကောင်းကင်ကနေဒီကိုလာဖို့အတွက်ဘယ်သူမီးမြင်းမိရထားတယ်မလို့တော့သင်တို့ခရစ်တော်ကိုသိစိတ်နှလုံးထဲမှာယုံကြည်ခြင်းနဲ့ခေါ်ဖိတ်လိုက်ရုံပဲအယံတကိုးပါတယ်သင်တတဟာအယံတကိုးပါတယ်ဘဝဖြစ်တယ်သင်အခုရှိနေတဲ့အခန်းထဲမှာပဲလေသင်ကျမ်းမာခြင်းကသင်အခုချက်ချင်းကြီးညာလို့ရတယ်သင်အခုချက်ချင်းကြီးညာလို့ရတယ်ကျွန်တော်တို့အယံဆူတောင်းပေးတယ်အချိန်အယံပေးပြီးဆူတောင်းပေးတယ်ဘာဖြစ်လို့လဲဆိုတော့သူတို့အဲ့ဒီဖရားရဲ့ wisdom ကိုအရင်သဘောမပေါက်သေးတော့အချား wisdom ရှိရင်ရှိပဲဖရား wisdom မရှိရင်အရာခက်သိန်းကိုကြောက်နေမှာဖရားသခင်ရဲ့ wisdom ကအရင်အရေးကြီးတယ် hallelujah ဖရားရဲ့ wisdom ကကျွန်တော်တို့ရဲ့အတ္တတာထဲမှာဖရားသခင်ကသူ့ရဲ့ wisdom သူ့ရဲ့ပညာနဲ့ကျွန်တော်တို့ကိုရှင်သန်စေခြင်းတယ် amen hallelujah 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 တော့ဖရားသခင်ကျွန်တော်တို့ကိုစာရန်မှာနဲ့ကျွန်တော်တို့အချိန်အကုန်မခံစေခြင်းဘူးအဲယေရှုကြီးကိုစာတန်၃ချိန်လာတယ်။၃ချိန်ပဲတတ်မှတ်ထားလို့လား။၃ချိန်ပဲတတ်မှတ်ထားလို့မဟုတ်။နောင်လည်းပြန်လာတယ်။အချိန်ချင်းပြန်လာတယ်။ယေရှုကစာတန်ရဲ့သွေးဆောင်ကြောင့်ရက်၄၀ပဲခံရတာမဟုတ်။တပွားလုံးခံရတာ။စာတန်ရဲ့စုံစမ်းနောက်ဆက်ခြင်းတပွားလုံးခံရတာ။ပေတရုကနေတဆင့်လာတဲ့ဖာရီရှဲတွေကနေလာတဲ့အမျိုးမျိုးလာတဲ့နီလန်းအစုံနဲ့။ဒါပေမဲ့ယေရှု practice လုပ်တယ်။ငါစာတန်ရဲ့အတန်ကိုငါနားမထောင်ငါနှုတ်ကပတ်တော်ရဲ့အတန်ငါနှုတ်ကပတ်တော်ပဲငါဆက်ပြီးကြီးညာနေအောင်မယ်ဆက်ပြီးတော့ဝန်ခံနေမယ်နှုတ်ကပတ်တော်ပဲညောင်နှုတ်ကပတ်တော်ကိုနေညာမပြည့်ကြီးရှုဖတ်ရတော်သူဒီဘာဖြစ်မလဲအကြံထားမြောက်ပြီးတော့အောင်မြင်လိုက်မယ်ကျွန်တော်တို့ရဲ့အကြံအစီတွေအောင်မြင်လိုက်မယ်ဘာကိုဖတ်ရတဲ့သူလဲနှုတ်ကပတ်တော်ကိုဖတ်ရတဲ့သူတွေဟာလေလုယာဟာလေလုယာရှာလာမခါဆန္ဒရာဘခိုရာဘရှိခါရာဘယာအာမင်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 ဟာလေလုယာဒါကြောင့်ကျွန်တော်တို့ဟာနောက်တစ်ချိန်စာရန်ရဲ့ပရိယေတွေမှာကျွန်တော်တို့မရှင်းတန်တော့စာရန်ကိုဘာသိလဲသူ့ရဲ့အကြံအစီတွေနီးပရိယေတွေကိုငါတို့သိကြတယ်တဲ့ငါတို့မဟုတ်ရင် तू နိုင်သွားလိမ့်မယ်ကျွန်တော်ဒီနေ့မှာနားလည်ဖို့လို့ဒီနေ့ကျွန်တော်တို့စာရန်ဘလောက်ကြီးလဲကျွန်တော်တို့မကြည့်ဘူးဖျားသခင်ဘလောက်ကြီးလဲကြည့်တယ်စာရန်ဘလောက်သေးလဲဆိုတဲ့အကြောင်းကျွန်တော်ဒီနေ့ပြောကြတယ်အာမင်ဟာလေလုယာဟာလေလုယာပြောကြ He is too small အရင်သိတဲ့သူတယောက်ကိုသင် fight ဖို့ဆိုတာနည်းနည်းသိခါကြမ fight နဲ့Hallelujah. Hallelujah. Hallelujah. Shakabala baya. Irabaka sandaraba koraba shata tata tata. Amen. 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 Hallelujah. Hallelujah. အကျွန်တော်နဲ့အတူတူကျမ်းစာတစ်ခုထပ်ပြီးတော့ကျွန်တော်တို့အားလုံးပဲအတူတူကြည့်ရအောင်ခုနကျွန်တော်တို့ဖတ်ခဲ့တဲ့နှစ်ကောအခန်းကြီး10အငယ်45ဖြစ်တယ်ဒီပထမဦးဆုံးဖတ်ခဲ့တဲ့ကျမ်းပါပြန်ဖတ်ရအောင်ငါတို့စစ်တပ်300လက်နက်သည်ဇာတိပဂရီလက်နက်မဟုတ်ကျွန်တော်တို့ရဲ့လက်နက်ကိုကျွန်တော်ကျွမ်းရမယ်ကျွမ်းကျင်ရမယ်ဘာလက်နက်လဲဆိုဖရားရဲ့တကူအဖြစ်မျိုးရိုးမျိုးပြတို့ကိုဖြိုဖျက်တော့လက်နဲ့ဖြစ်တယ်။ဘာလို့ဖြိုမှလဲ။ဘာမျိုးရိုးတွေ။ဘာမျိုးရိုးတွေလဲ။လူတို့ဤအကျင့်စီတို့၎င်းနဲ့အောက်မှာပါတယ်။ဘာမျိုးရိုးလဲ
လူတွေရဲ့အကြံစီတယ်နောက်တစ်ခုကဖယားသခင်ကိုသိတဲ့ပညာဖယားနဲ့ကျွန်တော်တို့ဖယားသခင်နီလံဖယားနဲ့အရန်အတိကျွမ်းသွားတဲ့ပညာအဲ့ဒီ wisdom ကိုစီးတားတဲ့မာနယေရှုခရစ်တော်မိမိသခင်ကယ်တင်မရှင်ဖြစ်လက်ခံကြလားမလက်ခံကြပါဘူးဘာလို့လက်မခံကြလဲအထဲမှာမာနရှိမလို့အပ်ပါဘူးဒီဖယားကိုငါမလို့ပါဒီဖယားကိုသူမသိကျွမ်းတဲ့အတွက်သူလက်မခံနိုင်အဲ့ဒီမာနရှိသမျှကိုလည်းဖြိုဖျက်နိုင်အဘိဗျာဒီ power ကကျွန်တော်တို့ရဲ့စိတ်နှလုံးထဲမှာပြုပြင်တာဒီတကိုးကကျွန်တော်တို့ရဲ့အတွေးခေါ်တွေထဲမှာသူပြုပြင်တာတော့ထိုတရားစကားကိုတွေ့ရတော့သူဒီအသက်ရှင်ခြင်းနဲ့တကိုးလုံးကျမ်းမာခြင်းအကြောင်းကိုတွေ့ရပြီတကိုးလုံးကျမ်းမာခြင်းအကြောင်း not even headaches ခေါင်းကြိုက်တာတော့မပါတဲ့တကိုးလုံးကျမ်းမာခြင်းအကြောင်းကိုတွေ့ရဘာကိုတွေ့ရလဲထိုတရားစကားကျွန်တော်တကယ်မှာဘာဖြစ်နေရလဲဒီ mindset ထဲမှာပြဿနာဖြစ်နေတာအဲ့ဒီစိတ်ကဘာဖြစ်မလဲခရစ်တော်ရဲ့စကားကိုနားထောင်အောင်လုပ်လို့ရတယ်Hallelujah. ခရစ်တော်ရဲ့စကားကိုနားထောင်စေချာဤတယ်ဒီနေ့မှာဘုရားသခင်ကသင်တို့ရဲ့ mind ကိုအကုန်လုံးချိန်ပေးပြီးတော့ခရစ်တော်ရဲ့စကားကိုနားထောင်စေဖို့ဘုရားသခင်ကသင်တို့အလုပ်ပေးနေတယ် Hallelujah. နှုတ်ကပတ်တော်ပဲသင်ယုံလာတော့မယ်နှုတ်ကပတ်တော်ပဲသင်ဝင့်ခံလာတော့မယ် Amen. Amen. Hallelujah. Shakabalabaya. Honda barabaka santa rabaya. ဒီနေ့မှာဘုရားရှင်ကသင်တို့ဒီနေ့နှုတ်ကပတ်တော်တွင်းနေရင်ငါကြမ်းပါပြီနှုတ်ကပတ်တော်တွင်းနေရင်ငါကြွယ်ဝပြီမနေ့ဖြန်တဲ့အတွက်ရင်ဆိုင်ဖို့လုံးဝမကြောက်တော့ယုံကြည်ခြင်းဆိုတာတန်တရားစိတ်နဲ့ရောလို့မရပြီးတော့တွေးတောခြင်းမရှိပဲအဲ့ဒီပြယုံကြည်ခြင်းဆိုတာတွေးလို့မရဟဲ့ဒီနေ့ဆရာပြောတဲ့ဟာနဲ့ပတ်သက်ပြီးတော့အာဆရာပြောတဲ့ prophecy နဲ့ဆိုင်ကနည်းနည်းပြန်ပြီးတော့ဟုတ်ပါမလားမသိဘူးအဲ့လိုတွေးတောလိုက်အာယုံကြည်ခြင်းမလို့ယုံကြည်ခြင်းဆိုတာတွေးတောတဲ့စိတ်မရှိရထားပြီးလမ်းလျှောက်တော့မတွေးနဲ့အတွေးတာလည်းမလျှောက်နိုင်တော့ပေတရုကရေပေါ်လာဆိုတော့ဖလေပေါ်ကဆင်းလာတယ်တွေးလဲတွေးရောနှစ်သွားတော့တွေးတာဘုရားမတွေးစေချင်ဘုရားမတွေးစေချင်ယုတ်တည်းရဲ့တင့်ခုချိန်မှာတင့်ရှိကိုဘုရား revelation ရောက်လာပြီအဲ့ဒီ revelation ကအယံတဲ့အထက်မှာ powerful ဖြစ်နေပြီအယံ strong ဖြစ်နေပြီဒီချိန်မှာတင့်ကနှဆိုးနဲ့နိုင်နေရောအဘာလို့ဆိုတင်နိုင်တဲ့ပုံစံဖြစ်နေပြီဒီချိန်မှာအယံ powerful ဖြစ်နေတယ်ဈာထဲမှာအခြားအတွေးတွေအဝင်မခံနေတော့အဲ့ဟာကိုချက်ချင်း respond ချက်ချင်းတုံ့ပြန်ဒီချိန်မှာတင့်ရှိကိုဘုရားယုံကြည်ခြင်းစကားတွေကိုဆီလွတ်တယ်ဘာသာတင်ကြမ်းပါဘာသာတင်ကြမ်းပါပြီယေရှုရှိတဲ့နေ့ရက်မှာယေရှုကဘာယောဂါမှာစုမတောင်းခဲ့ယေရှုရှိတဲ့နေ့ရက်မှာယေရှုဘယ်ယောဂါကိုမှအချိန်ပေးပြီးစုမတောင်းခဲ့ယေရှုခရစ်တော်ရှိတဲ့နေ့ရက်မှာယေရှုကအားလုံးတွေ့လာတယ်တဲ့ယုံကြည်ခြင်းအသက်နာကိုပြောက်စေယုံကြည်ခြင်းအသက်နာကိုပြောက်စေဟိုယုံကြည်ခြင်းအသက်နာကိုပြောက်စေဘာတိမဲယေရှုကထိုသူကိုခေါ်ခဲ့တော့လို့ပြောတယ်အဲ့ဒီကအဝတ်ဆုံးပြစ်ပြီးတော့ယေရှုရှိထွက်လာတယ်ယေရှုဘာမှလည်းသူသိလို့လားတို့ဝိုင်းချလာလားသူတို့ဒီထွက်လာတယ်ယေရှုစီတယ်သူ့ရဲ့ယုံကြည်ခြင်းသူ့မျက်စိကိုမြင်စေပြီဖြစ်တယ်ဟာလေလုယာယေရှုခရစ်တော်ရဲ့ဆုတောင်းချက်တစ်ချက်ကမှကျမ်းမာစီတာမဟုတ်ဘူးသူ့ရဲ့ယုံကြည်ခြင်းသူ့ကိုပျောက်သွားစေပြီဖြစ်တယ်ဒီမှာယုံကြည်ခြင်းနဲ့အနာပျောက်နေတဲ့သူတွေရှိတယ်ဟာလေလုယာယုံကြည်ခြင်းနဲ့အနာပျောက်နေတဲ့သူတွေရှိတယ်ဒါကြောင့်ကျွန်တော်တို့ဒီနေ့မှာဘုရားသခင်ကကျွန်တော်တို့ကိုແລະສູ້ດີກູອຍັງອຽນຈີບີ້ອະຖິນຈີບີ້ກົກກູກູອຍັງຍັງຕີຕິນແລ້ວມຽນແດ່ຕູພະຍາທະຄິນຫາຍົງຈີຈင်းມາຊີແດ່ອະມິຕິນໂນແດ່ອູງາອະເບຍຍາກາລາປັດລົງນີ້ຫມະເລແດ່ກູລໍຈົນບາຫມົກວ່າກູລໍກູລໍກູລົບໄປວ່າກູລໍຢີຊູວ່າບອກແດ່ງາອັນນັ້ນສູ້ລາລຸບໍ່ຢາງາອ້າຍມາຫນີລຸບໍ່ຢາບໍ່ສູ້ຢີຊູຫນີລຸບໍ່ຢາແດ່ເນຍາຊິອັນນັ້ນບໍ່ສູ້ກົກກູອະຖິນຕີແດ່ເນຍາကိုယ့်ကိုအထင်သေးပြီးတော့စာတန်ကိုအထင်ကြီးတဲ့နေရာမှာယေရှုနေလို့မရဘူး။ယေရှုကပြောအဖေဖေကာလာမလို့ငါနေရမလဲ။ပြောလို့မရဘူး။ယေရှုက33နှစ်တောင်ကြာလောက်တယ်။ပေတရုတို့သာတေးချာတက်ကြွတယ်။ပေတရုတို့ရာကုန်လို့ယောဟန်အဲ့မှာရှင်ဒီဇိုင်းပေတရားယုံကြည်ခြင်းမရှိတော့ယေရှုကဘယ်လိုလဲငါဘယ်လောက်နေရမှာလဲ။ကျွန်တော်တို့နဲ့သာတွေ့ရင်နည်းနည်းကြာလောက်တယ်ယေရှု40လောက်ထိတော့သူအမှုဆောင်လောက်တယ်။ကွာ33နှစ်နည်းနည်း prophet မဖြစ်ဘူးနည်းနည်းနှစ်40လောက်တော့နေတဲ့ရှေ့မှာ prophetic မောရှိလို့နှစ်40 40 prophetic တော့ခုယေရှုက33နှစ်တခင်ယေရှုခရစ်တော်ကဘာလို့လဲဆိုတော့တခါတည်းပြောတယ်အမှုတော်ဆောင်တာတော့မှယေရှုရဲ့အမှုတော်ဆောင်တတန်ကျွန်တော်တို့ထက်နေ3နှစ်ခွဲပဲရှိတယ်အဲ့ဒီတတန်တွေမှာယေရှုဘာပြောလဲတပည့်တော်တွေဘယ်များကာလဖက်လို့မင်းတို့လည်းငါနေရအောင်မှာလဲယေရှုမနေကြတော့ယေရှုကိုယ်တိုင်ကြီးပြီမနေကြတော့ကိုတော့ဒီမှာမနေချင်တော့ဘာလို့ယုံကြည်ခြင်းမရှိတဲ့နေရာမှာယေရှုမနေချင်
အာမင်ဟာလေလုယာတော့တပါလေတင့်ရဲ့စီနေဆူတောင်းချက်တွေပြောင်းမယ်တင့်ဒီနေ့မှာဘုရားသခင်ငါဆူတောင်းရင်ငါဒီလိုတောင်းရင်တော့ဘုရားအကျွေးမလားမသိဘုရားသခင်ပြောတယ်ငါအဲ့ဆူတောင်းချက်တွေမကြိုက်ဘူးသာသနာပါလူတွေနီးလူအထက်ထက်မွတ်ဆိုသောစကားနဲ့ဆူမတောင်းရနဲ့ဘုရားသခင်အဲ့ဆူတောင်းချက်တွေငါမကြိုက်အင်းငါမျက်ရည်ကြိုက်ရင်ပို့သဘောကြတာမသိဒီနေ့ရတယ်ပုံမှန်ထက်ပို့မထွက်ဘူးပြည့်ဘုရားသခင်အဲ့ဆူတောင်းချက်တွေမကြိုက်ဘုရားသခင်သင်တို့ဒီနေ့မှာယုံကြည်ခြင်းနဲ့ဆုတောင်းတာယုံကြည်ခြင်းရဲ့ပတ္ထနာလူနာကိုကယ်ဆယ်လိုက်မယ်ယုံကြည်ခြင်းနဲ့ဘုရားဆုတောင်းစေခြင်းဟာလေလုယာသင်ဘာရစေခြင်းလာလဲဆိုလို့ချင်းကိုတော့ကျွန်တော်ကိုတော့သားဖြစ်တယ်ကျွန်တော်ကထာဝရအသက်ရထားတဲ့သူဖြစ်တယ်အဲ့ဒီအသက်ကယောဂကူးတဲ့အသက်မဟုတ်ဘူးအဲ့ဒီအသက်ကပျက်စီးမဲ့အသက်မဟုတ်ဘူးဘုရားသခင်ရဲ့သားတော်ကိုယုံကြည်သောသူအပေါင်းတို့ဒီပျက်စီးခြင်းတို့မရောက်အော်ထာဝရအသက်ကိုရစေခြင်းကဘုရားသခင်ဒီမိမိနဲ့တပည့်တို့သားတော်စွန့်တော်မူသည့်တောင်လောကီသားတို့ဖြစ်တယ်အဲ့ဒီအသက်ကပျက်စီးခြင်းတို့မရောက်အဲ့ဒါဘာပြောတော့မလဲဟိုးဘုရားသခင်ရှင်ကငိုပြီးစူတောင်းနေမှာမဟုတ်စူမတောင်းတော့ပါဘူးကငါစူတောင်းတော့ငါအသက်ကပျက်စီးမဲ့အသက်မဟုတ်ဘူးအဲ့တော့ယောဂါလေးမင်းတို့နဲ့ငါမဆိုင်ဘူးထွက်သွားတော့ဟာလေလုယာဘုရားသခင်အဲ့တော့အဲ့ဒါတင်တာပဲယေရှုဤနာမ၌နတ်ဆိုးတို့နှင်ထုတ်ဆိုလာမျက်စိနောက်လို့အရှိမလမ်းမှာခလုတ်တိုက်မှာဆိုလို့ကန်ထုတ်ခိုင်းတာဘုရားသခင်က You shall cast out devil ဘုရားသခင်တို့အဲ့ဒါတွေအားလုံးနှင်ထုတ်စေခြင်းဒါပဲဒါပဲဟာလေလုယာငါနတ်ဆိုးနှင်ထုတ်ဖို့အတွက်တင်ရ event တခုမလိုပါဘူးနတ်ဆိုးဤပြေးဖို့အတွက်ငါတို့အတူတကွဟို deliverance event လုပ်ရအောင်ဟိုနတ်တွေဒီနတ်တွေအာနတ်ဆိုးတွေကတို့ကိုယ်ကိုတို့အရင်အထင်ကြီးပါကျောရွာအေးတို့ငါတို့နှင်ထုတ်ဖို့အတွက်ပွဲတွေလုပ်နေကြတယ်။ဂျန်ဆိုးတွေကအလောက်ကြီးအထင်ကြီးစရာမကောင်းပါဘူး။အာမင်။သင်တို့ဖျားသခင်နားလဲစီ You shall cast out devil. သင်သွားနေဒီမှာသူတို့ကနှင်ထုတ်လည်းရှိနေဦးမှာ။သူတို့ကနှင်ထုတ်လည်းရှိနေဦးမှာ။အဲဂျေရှုသူတို့ပြောတယ်ကိုကျွန်တော်တို့အခြားသောအရက်ကိုမနှင်ထုတ်ပါနဲ့တဲ့။သူတို့အတိအကျပြောတယ်ဘေးကိုလေမရဏမရဏကျွန်တော်တို့အနက်ဆုံးသောအရက်လူကခန်းကြီးရှေ့အငယ်37မှာကျွန်တော်တို့အနက်ဆုံးသောတွင်းမကုန်းနေဦးနဲ့အချိန်မရောက်သေးဘူးတဲ့။သူတို့တည်တယ်မရဏကိုမသွားချင်တာ။အမဒီလောကမှာရှိသေးတယ်သူတို့နေရာတိုင်းသွားလို့ရတယ်နတ်ဆိုးကဒါပေမဲ့သင်ရှိတဲ့နေရာမှာဖျားဘုံတော့ဖျားမျက်မှောက်တော့ရှိတဲ့နေရာတော့ sickness ပဲရှိနတ်ဆိုးမရှိဘူးယောဂမရှိဘူးအမင်္ဂလာလုံးဝမရှိဘူးအာမင်အတိတ်တည်းလုံနေတာမှားတဲ့ဆူတောင်းချက်တွေကိုဒီနေ့ဖယ်ပြီးတော့ဒီနေ့ယုံကြည်ခြင်း prayer နဲ့သွားဖို့လိုလာပြီ hallelujah hallelujah amen amen ယုံကြည်ခြင်းဆူတောင်းချက်တွေနဲ့သင်တို့ထားဖို့လိုလာပြီကျွန်တော်နောက်ဆုံးတစ်ခုကျွန်တော်အားလုံးပြောပြီးတော့အဆုံးသတ်ချင်တယ်စာလံအခန်းကြီး29မှာ29ခုမြောက်သောစာလံအပိုင်ငယ်1ကနေစမယ်စာလံ29အငယ်1မှာထာဝရဘုရားကြီးငါ့ကြီးအလင်ငါ့ကိုကယ်တင်တော်အရှင်ဖြစ်တော်မူ၏သူဘာအကြောင်းပြောလဲထာဝရဘုရားအကြောင်းပြောတယ်အာစာလံက तू ကအတူတူကောင်းကင်မှာ तू အရန်ဟိုပါဝါကြီးတယ်သူက great block ရှိတယ်အဆင်ဘလောက်အဲ့ဒါကြီးသူမပြောယေရှုကယေရှုကပြောတယ်ဆိုတော့ထာဝရဘုရားကြီးငါ့ကြီးအလင်းတယ်ငါ့ကိုကယ်တင်တော်အရှင်ဖြစ်တော်မူကြီးထာဝရဘုရားငါ့ကိုကယ်တင်တဲ့အရှင်ပဲငါဒီအဘယ်သူအကြောင်းဟာတယ်မင်းတို့ဘယ်သူမှမကြောက်ဘူးပြောနေတာဘယ်သူမှမကြောက်ဘူးလေငါဒီအဘယ်သူကြောက်ရအန်သနီထာဝရဘုရားကြီးငါ့ကြီးအသက်ခိုးလို့ရဖြစ်တော်မူကြီးထာဝရဘုရားကြီးငါ့ကြီးအသက်ခိုးလို့ရငါ့ကိုအညှိုးထားသောယန္တူလူဆိုလို့ဒီယန္တူရှိလားရှိတယ်မပြောစဒီဒါဝိတ်ကရန်သူတွေရှိမှာထတ်တိုးလာအောင်အောင်မြင်လေးလေးရန်သူတိုးလာလေးအမြင့်ရောက်လေးလေးလေတိုက်လေးလေးပဲလေတိုက်တာမကန့်ကျင်တော့တပင်အောက်မှာပြန်နေမှရအနေသူဘာဖြစ်လဲဆိုလို့ရှိရင်ရန်သူတွေငါ့ကိုအညှိုးထားတဲ့ရန်သူလူဆိုးတွေငါ့အသားကိုကိုက်စားမိဟုလာကြတော့အခါခြေတိုက်မိ၍လဲကြ၏ငါ့အသားကိုကိုက်ဖို့အတွက်ဘာဖြစ်ကုန်ပြီလဲခြေတိုက်မိ၍လဲကြ၏တဲ့ prophet view လို့ရတယ်ခုလောက်ဆိုရင် virus တွေခလုတ်တိုက်ပြီးပြက်လဲနေပြီ hallelujah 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 တဲ့နာမှာ virus တွေခလုတ်တိုက်ပြီးပြက်လဲနေပြီယောဂါတွေကခလုတ်တိုက်ပြီးပြက်လဲနေပြီငါအသားကိုကိုက်စားဖို့လဲငါတို့အသားကိုဖြတ်စည်းပြစ်မဲ့သူလာတဲ့အခါမှာခြေတိုက်မိပြီးလဲတယ်ဟို spiritual run မှာဘယ်တော့မြင်နေရောဝိညာဉ်နဲ့ပဲတယ်မှာဝိညာဉ်နဲ့ပဲတယ်မှာယန္တူတွေယောဂါတွေအကုန်လုံးခြေတိုက်ပြီးပြက်လဲကုန်ပြီhallelujah hallelujah အဲ့ဒါဘာပြောလဲဆိုရင်ငါတဖက်လိုက်တက်ချတော့လေတဲ့ငါနှလုံးမကြောက်တတ်တယ်ဒါဝိရဲ့နှလုံးကဘာဖြစ်လဲစစ်တက်ကိုမြင်ရင်လည်းမကြောက်တော့ငါတဖက်မှာတက်ချလာရင်ငါနှလုံးမကြောက်တယ်သူ့ရဲ့နှလုံးကသူအထူးသဖြင့်စောင့်ရှောက်တယ်နှလုံးဒီအတိတ်အခြေမြစ်ဖြစ်တော့ကြောင့်သင်နှလုံးအထူးသဖြင့်စောင့်ရှောက်တော့အဲ့န
နှလုံးသူတရားစောင့်ရှောက်ထားတယ်ဘာမထည့်တော့လဲကြောက်တဲ့စိတ်နည်းနည်းမှနေရမပြီးတော့ဘာတက်လုပ်ပြီလဲစစ်ချီ၍လာကြတော့လဲတက်ပဲချတာမဟုတ်တဲ့ငါစီတိုက်ဖို့အတွက်လာရင်လေတဲ့ထိုအမှုနိုင်ငါတည်ကြည်တဲ့စိတ်ရှိမယ်စစ်ချီ၍လာကြတော့လဲထိုအမှုနိုင်တည်ကြည်သောစိတ်ရှိလိမ့်မယ်ထာဝရဘုရားကြီးတင့်တယ်ခြင်းအတရေတော်ကိုဖူးမြင်၍အငယ်လေးကိုဖတ်ကြည့်အောင်ဒါလည်းဒါဝိဆက်ပြောပြီထာဝရဘုရားကြီးတင့်တယ်ခြင်းအတရေကိုဖူးမြင်၍ဗိမာန်တော်၌မွေးလျော်ခြင်းအလို့ငါထာဝရဘုရားကြီးအိမ်တော်မှာတသက်လုံးနေရမည်အကြောင်းဒီဟုသောအခွင့်တစ်ခုသာထာဝရဘုရား၌ငါဆုတောင်းမည်ဘယ်သူဆုတောင်းချက်ရှိလားဆုတောင်းချက်ရှိကိုရောဟိုတော့အစမအသားကိုက်စားမဲ့သူတွေလာပြီကိုရောဖယ်ပေးပါဟိုကျော်ဖယ်ပေးပါအဲ့ဒါမျိုးမဟုတ်ဘူးဟာလေလုယာဟာလေလုယာအဲ့ဒီအမှုမှာဒါဝိဒ်ကတည်ကြည်သောစိတ်ရှိတယ်တဲ့စစ်ချီပဲလာကြတော့လေငါတက်ဘက်မှာတက်ချတော့လေတဲ့ငါနှလုံးမကြောက်တယ်တဲ့အဲ့ဒါကိုရောအဲ့ဒါတော့ကိုရောဆုတောင်းချက်မလိုဘူးတဲ့ကိုရောကျွန်တော်ဆုတောင်းချက်ကပါလေတဲ့ဟာလေလုယာဒီနေ့မှာတင်းရဲ့ဆုတောင်းချက်တွေပြောင်းတော့တင်းရဲ့ဆုတောင်းချက်တွေပြောင်းတော့စစ်ချီတဲ့အေးစီပဲနှလုံးကြောက်တယ်လားသူ့နှလုံးကမကြောက်တတ်ဘူးဒါပေမဲ့ဘာတောင်းလဲဆိုတော့ဖခင်ရဲ့တင့်တယ်ခြင်းအတည်ယူဖို့ပြောဒါဝိမှာဆုတောင်းချက်ပြောင်းသွားတယ်ဒါဝိအနေရကြားထဲမှာကြောက်တတ်လားအရင်ကကြောက်တတ်တယ်မဒါဝိရဲ့တဖြည်းဖြည်းနဲ့သူ့ရဲ့ယုံကြည်ခြင်းကဒိုင်မန်ရှင်ကဘာဖြစ်လာလဲအရွယ်စားကြီးလာအခုဘာဖြစ်ပြီလဲငါမကြောက်တတ်ဘူးဘာပြောပြီလဲထာဝရဘုရားကြီးတင့်တယ်ခြင်းအတည်ယူကိုဖူးမြော်ပြီသူဘာဝဲကြည့်ကြတယ်ဘုရားမျက်မှောက်တော်ဗိမာန်တော်၌မွေးလျော်ခြင်းအလို့ဘုရားမျက်မှောက်တော်ထဲမှာပျော်ငွေ့နေမယ်ထာဝရဘုရားကြီးအိမ်တော်မှာတသက်လုံးဘုရားရဲ့အိမ်တော်မှာတသက်လုံးနေရမယ်အကြောင်းဒီဟူသောအခွင့်တစ်ခုပဲတဲ့အခြားအခွင့်မဟုတ်ဘုရားအိမ်တော်မှာနေဖို့အတွက်အခွင့်တစ်ခုကိုပဲငါထာဝရဘုရား၌ဘယ်နှခုပဲရှိတယ်ဆိုတော့ချက်တစ်ခုပဲရှိတယ်ဒါဝိမှာ prayer list တစ်ခုပဲရှိတယ် hallelujah ဒါဝိမှာ prayer list ပါဆိုတော့လေအဲ့ဒီအကြောင်းကတော့ဘာလဲဆိုလို့ရှိရင်အိမ်တော်မှာတသက်လုံးသူနေဖို့အတွက်အဲ့ခွင့်တစ်ခုပဲငါဆုတောင်းမယ်ဟာလေလုယာဒီနေ့ဆက်ပြီးသင်တို့ဆုတောင်းချက်တွေပြောင်းသွားတော့ငါဘာဖြစ်လို့ငါစာတန်နဲ့အရင်အချိန်ဖြုံးခဲ့တာလဲငါဒီနေ့ဘာမှမဟုတ်တဲ့အတွေးခေါ်တွေကတကယ်တော့သင်တိုက်ထုတ်ဖို့လိုတယ်ဒီတရားဟာတွေထုတ်ဖို့လိုတယ်ဘုရားရဲ့တကိုးတော်အပြင်သင်ရဲ့ imagination တွေကိုဖြိုဖျက်ဖို့လိုတယ်ကျွန်တော်တို့သင်ရဲ့ဒီ imagination ကြောင့်စာတန်ကအရင်ကြီးနေတယ်စာတန်အရင်ကြောက်စရာကောင်းနေတယ်အသာသင်ဟာ unnecessary prayer တွေသင်ဆုတောင်းနေတယ်မလို့အတက်စတောင်းချက်တွေတောင်းပြီးတော့သင်ကြောက်တယ်အဲ့ဒီကြောက်တာတွေကိုတော့မာသာပါဘုရားသခင်ပြောတယ်ဘာလို့အဲ့လောက်တော့ယုံကြည်ခြင်းအားနေတာလဲဘာကြောင့်ယုံကြည်ခြင်းစိတ်နဲ့ကင်းရတာလဲအဖေဘုရားကာလပတ်လုံးသင်တို့နဲ့ငါနေရမယ်ယေရှုကအဲ့စိတ်နှလုံးကိုမကြိုက်ဒီနေ့ feeling တွေပြောင်းတော့ဒီနေ့ feeling တွေပြောင်းတော့ယုံကြည်ခြင်းက feeling မဟုတ်ဘူးယုံကြည်ခြင်းက feeling မဟုတ်ယုံကြည်ခြင်းက knowledge ဖြစ်တယ်ပြောကြည့်အောင်ယုံကြည်ခြင်းက feeling မဟုတ်ဘူးယုံကြည်ခြင်းက knowledge ဖြစ်တယ်ဆက်ဆူတောင်းပြီးတော့ဘာမှခံစားအောင်ဘာမှခံစားရယုံကြည်ခြင်းက feel မဟုတ်ယုံကြည်ခြင်းက knowledge ဖြစ်တယ်အာမင်ယုံကြည်ခြင်းဘာမှခံစားယုံကြည်ခြင်းကပါလေ I am healed အခု knowledge ဘာဖြစ်လဲငါကျမ်းပါပြီအာမင်ဘာယောဂါမကူးတော့ဘူး hallelujah အဲ့ဒါတော့ယုံကြည်ခြင်းက knowledge ဖြစ်တယ်ယုံကြည်ခြင်းက knowledge တဲ့ knowledge မလို့ခြင်း feel မလို့ခြင်းယုံကြည်ခြင်းနဲ့ပဲကျမ်းပါတယ်ဆူတောင်းချက်တယ်မလားဆူတောင်းခြင်းက feel ဖြစ်မှာမဟုတ်သင်တို့ယုံကြည်ခြင်းပေးပါအာမင်ဒီနေ့မှာအဲ့ဒီယုံကြည်ခြင်းရောက်ကျမ်းမာခြင်းရပါစေ။ဟာလေလုယာ။ဟာလေလုယာ။အဲ့ဒီယုံကြည်ခြင်းရောက်ကျမ်းမာခြင်းရပါစေ။ယုံကြည်ခြင်းဟာသင်ကိုကျမ်းမာစေပြီတဲ့။ကျမ်းစာပြောတယ်။ယုံကြည်ခြင်းသင်ဤယုံကြည်ခြင်းသည်သင်ကိုနတ်ဆိုးနှိပ်စက်ခြင်းနဲ့ကင်းလွတ်စေပြီတဲ့။အာမင်။အာမင်။သင်ခန္ဓာမှာလွတ်နိုင်တယ်။ခန္ဓာမှာလွတ်နိုင်တယ်။ဒီနတ်ဆိုးဖတ်သွားတော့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 ဒီရငါအိမ်မင်းအချိန်ပြည့်ပြီ။တန်ငါတို့နေရတန်ငါတို့နေရ။ဟာလေလုယာ။နော်ဖတ်သွားစေတံnot being ငါတို့ရဲ့အခန်းလေးကလည်းမင်းထွက်သွားဖို့အတွက်အချိန်တက်ပြီမင်းအချိန်ပြည့်ပြီမင်းအချိန်ပြည့် you need to check out စေတံတခါလေးကျွန်တော်ပြောရမယ်စာတန်ကတခါလေး check out မလုပ်ချင်ကျွန်တော်တို့ကမောင်းထုတ်ဖို့လိုအပ်တယ် hallelujah သူအချိန်ပြည့်ပြီဖြစ်တယ်သူအချိန်ပြည့်ပြီဖြစ်တယ် amen သူအချိန်ပြည့်ပြီတင်းရဲ့ဒီနေ့ prayer တွေထဲမှာလည်းဖခင်ရဲ့မျက်မှောက်တော်နဲ့ပြည့်နေမယ်တင်းရဲ့ prayer life ကဖခင်မျက်မှောက်တော်နဲ့ပြည့်နေမယ်နတ်ဆိုးနှင်ထုတ်ခြင်းဟာတင်းရဲ့ prayer life ကိုနတ်ဆိုးနှင်ထုတ်ခြင်းဟာတင်းသွားနေချိန်မှာ hey ထွက်သွားငါမင်းငါမင်းမလိုအပ်ဘူး hallelujah တော့တင်းရဲ့ business မှာ तू မလိုအပ်ဘူး
ဆရာကျမရဲ့ business ထဲမှာလေနှစ်ဆူအရန်အားကြီးနေတယ်ဆရာနည်းနည်းဆူတောင်းပေးပါဆရာတို့လိုဘိတ်သိမ်းထဲမှာရမလို့မလို့အရင်အထင်မကြီးနဲ့မလို့အပ်ဘူး hallelujah ထွက်ဒါပဲလို့သင်ပါပဲလို့လေသင်တို့ရဲ့ prayer ကြီးဖျားမြတ်မောက်တော်ပဲအာမင်ဟဲ့ယုံကြည်ခြင်းဒီ knowledge ဖြစ်တယ်ဒီနေ့မှသင် knowledge ရပါစေ knowledge ရပါသည်ဒီနေ့ရတဲ့ revelation ကသင်ရဲ့ knowledge ဖြစ်တယ်ငါလူတို့ဒီ knowledge ပညာနည်းသောကြောင့်ဆုံးရှုံးခြင်းတို့ရောက်ရကြတယ်ငါလူတို့ဒီ knowledge ပညာလဲသောကြောင့်ဆုံးရှုံးခြင်းတို့ရောက်ရောက်ကြပြီဒီနေ့မှာဆင်းရဲတဲ့သူတွေတယောက်မှမရှိဘူးထားပါပြားဒီငါကြီးတိုးလေးဖြစ်တယ်ငါဒီဆင်းရဲမခံရဆင်းရဲတဲ့ကြောင့်သင်မပြောတော့ဟာငါဒီဆင်းရဲမခံ because I cannot be lack hallelujah ကျမ်းစာအဲ့တိုင်းပြောတာငါဆင်းရဲလို့မရနိုင်ဘူးလေ hallelujah မဖြစ်နိုင်ဘူးလေဆင်းကိုမဆင်းရဲနိုင်ဘူးလေတဲ့ဒီနေ့ယောဂနဲ့နေလို့မရယောဂလည်းတက်မှာမဖြစ်ကျောင်းဖျားသခင်ကပေါ်လူကဖျားသခင်ရှိအတနာခံဆူတောင်းတယ်ကိုတော့ကျွန်တော်ဟိုအဆူဆူတယ်ကိုတော့ဖယ်ပေးပါသုံးချင်မြောက်အောင်ဆူတောင်းတော့ revelation ရောက်လာဖျား revelation ရောက်လာဖျား knowledge ရောက်လာပေါ်လူကြမ်းပါဘူးတဲ့ဖျားသခင်ရဲ့ healing power မရောက်တော့ဖျားရဲ့ revelation ရောက်လာသင်ကြမ်းပါဘူးအတွက်သင်ရှိကိုဖျားရဲ့ကြမ်းပါခြင်းတကိုးတော့မလာတော့သင်ကနောက် level တစ်ခုရောက်သွားသင်ရှိကိုဖျား revelation ရောက်လာပေါ်လူတဲ့ငါယေရှုကသင်အဖို့လုံလောက်ပြီအာမင်အဲ့ revelation ပေါ်လို့ ਆ ယောဂါမရှိဘူးလေအာမင်ဘုရားသခင်အဲ့ဒီ revelation သင်ကိုပေးခြင်းတာ hallelujah hallelujah သင်ကကြောက်စိတ်တွေနဲ့ဆူတောင်းမဲ့အချိန်မို့စိုးရိမ်စိတ်တွေနဲ့ဆူတောင်းမဲ့အချိန်မို့ကဘာမှာကြောက်စိတ်နဲ့စိုးရိမ်စိတ်ကမလိုအပ်တဲ့ခံစားချက်နှစ်ခုဖြစ်တယ်ဘာမှလည်းအကျိုးမပြုဘာမှလည်းမကောင်းစေဘာမှလည်းသင်ကိုမထူးခြားစေ Amen ကြောက်စိတ်နဲ့ဘာနဲ့လဲစိုးရိမ်စိတ်ယေရှုရောက်လာတဲ့မှာယေရှုပါစကားပြောတယ်ကြောက်ရွံ့ခြင်းမရှိနဲ့ယုံကြည်သောစိတ်အဘဲကြောင့်အားနေတဲ့နည်းတဲ့အဘဲကြောင့်ကြောက်ရွံ့သောစိတ်ရှိတဲ့နည်းတဲ့ယုံကြည်သောအားယုံကြည်သောစိတ်အားနေသွားတဲ့ကြောက်ရွံ့တဲ့စိတ်ဝင်လာတယ်တော့ faith နဲ့ fear နဲ့ကတခုခုရှိတယ်အဲ့ဒီ faith နဲ့ fear လည်းဒီလောက်ပဲဖြစ်လို့မရအောင်သင်ရဲ့ faith ကယုံကြည်ခြင်းက grow ဖြစ်ဖို့လိုကြီးထွားဖို့လို grow မဖြစ်ရင်ကြောက်ရွံ့ခြင်းကပြန်နေရယူလာမယ်ဒီနှစ်မှာသင်ရဲ့ယုံကြည်ခြင်းက grow ဖြစ်ရတော့အမေတင်မကြီးထွားလာအဲ့တော့ကြောက်ရွံ့စိတ်ကပြန်ရောက်လာတယ်။ယုံကြည်ခြင်းစိတ်နဲ့ကင်းတာနဲ့ကြောက်တဲ့စိတ်ကပြန်ရောက်လာတယ်။စိုးရိမ်စိတ်နဲ့ကြောက်စိတ်ကမလိုအပ်တဲ့ခံစားချက်နှစ်ခုဖြစ်တယ်။ပြောကြအောင်ကြောက်စိတ်နဲ့စိုးရိမ်စိတ်ကငါဘဝတည်းမလိုအပ်တဲ့ feeling နှစ်ခုဖြစ်တယ်။လိုမလို့ hallelujah အဲ့တော့လိုမလို့အခုကနောက်ဆုံးကိုယ်တော်ရတာ bonus okay ကျွန်တော်ဖတ်ကြည့်ရအောင် bonus ပြီးတာဒီ jump bike က Philippi 4 verse အခန်းကြီး4ငွေ6အဘယ်အမှုများစိုးရင်ခြင်းမရှိပဲအဘယ်အမှုများအဘယ်အမှုများကိုဒါတော့နည်းနည်းထည့်ပြလိုက်ပါကိုလည်းနည်းနည်းများတယ်အဘယ်အမှုများအဘယ်အမှုများစမ်းစာအဘယ်အမှုများဘာအမှုများစိုးရင်ခြင်းမရှိပဲအပေါ်မှာပါပြောတယ်အငငယ်၅ပါတခင်ပြားနိုင်အစင်မပြောင်းဝမ်းမြောက်ခြင်းရှိကြတော့ပေါ်လူရဲ့နာမည်နောက်တစ်ခုက joy ဖြစ်တယ်ဟော joy ဖြစ်တယ်တစ်ချိန်လုံးသူကဝမ်းမြောက်နေတော့တကယ်တော့မပေးဘူးเนาะကျွန်တော်ပေးလိုက်တာတစ်ချိန်လုံးသူဝမ်းမြောက်တယ်တခင်ပြားတခင်ပြားနိုင်အစင်မပြောင်းဝမ်းမြောက်ခြင်းတဖန်လာဆိုဒီကားတဲ့ဘာပဲလဲဝမ်းမြောက်ကြတော့ဘာရပြောမလို့လဲတဖန်လာဆိုဒီကားဆိုအားလုံးကလုံးစီပဲပုံမှန်တွေကဝမ်းမြောက်ကြတော့ပြန်ကြည့်ရhallelujah အဘပြလေလူပေါင်းလို့ရှိရင်တင်းတို့ဖြင်းခြင်းတော့တဘောထင်ရှားစေကြလို့သခင်ပြားကြီးအနီးပါလိုက်ရှိတော်မူ၏အဲ့ဒါဘာပြောရလဲအဘယ်မှုများဆိုရင်ခြင်းမရှိပဲဝမ်းမြောက်ခြင်းကြောင့်ပြောပြခါမှာအဘယ်မှုများဆိုရင်ခြင်းမရှိပဲဒီနေ့မှာဆိုရင်စရာတွေအားလုံးထုတ်ရတော့ခုနကကျွန်တော်ပြောပြသွား၏ကြောက်ရွံ့ခြင်းနဲ့ fear နဲ့ worry ကမလိုအပ်တဲ့ခံစားချက်နှစ်ခုဖြစ်တယ်အသုံးမဝင်တဲ့ခံစားချက်တင်းဘဝမှာလုံးဝအသုံးမဝင်တဲ့ခံစားချက်အဲ့တော့အဲ့ feeling ကိုသုံးလို့မသုံးနိုင်တော့ရင်ဝင်လာအတုံးမဝင်မဝင်တဲ့အတွက်မတုံးနဲ့ကျွန်တော်ရင်မြန်မာဝါကျတွေ English grammar တွေကစမ်းနေနော်အာမင်အပြားတကယ်တော့အဲ့မှာကျွန်တော် English လို့ကျမ်းစာတစ်ပိုက်ဖတ်ချက် English လို့ဒီကျမ်းပိုက်ကိုကျမ်းစာဒီလိုပြောတယ် King James version မှာပေါ့နော် Be careful for nothing be careful for nothing ဘာလို့မှကျွန်တော်တို့
ချောက်မနေနဲ့ဂိယုလည်းစိုက်မနေ Be careful for nothing hallelujah ဘုရားအဲ့လောက်ထိရှင်သန်ခိုင်းတာဘာဖြစ်လဲဘာတွေကိုကျွန်တော်ကြောက်လဲဘာဟောမှကျွန်တော်ကြောက်စရာမရှိဘူးအဲ့ဒီ level ထိရောက်လာမှာကျွန်တော်သိတယ်သင်တို့အခု 70% လောက်ရောက်တယ်အဲကျွန်တော်နောက်5မိနစ်တာထပ်ပြောမယ်ဆိုရင်သင်တို့ 75% ရောက်လာတော့ကျွန်တော်က90 10မိနစ်လောက်ထပ်ပြော 85% 100% ဒီတော့မသွားရသေးရေပေါ်ရောက်သွားမှာဆိုလို့ 100% ဒိန်းဆိုရင်ရေပေါ်ရောက်ပြီယေရှုလိုပဲ hallelujah အဲ့ဒီမှာတိတ်မတွေးနဲ့တိတ်မတွေးနဲ့တွေးတော်ခြင်းစိတ်မရှိဘဲနဲ့ယုံကြည်တဲ့စိတ်တစ်ခုတည်းနဲ့လှုပ်ရမယ်ဒီမနက်မှာလည်းကျွန်တော်ပြောခဲ့တယ် Thomas ဆိုတဲ့နာမည် Twins လို့ခေါ်တယ်အမွာတဲ့ Twins Thomas Twins ဒါကြောင့်လေ तू ကဘာဖြစ်လဲယုံကြည်ခြင်းစိတ်နဲ့ရှိတော့ရှိယုံကြည်ခြင်းလည်းရှိတယ်ဘာလည်းရှိတယ်တန်တရားလည်းရှိတယ်အဲ့တော့တန်တရားကင်းတဲ့ယုံကြည်ခြင်းတန်တရားနဲ့တွားလို့မရအဲ့နှစ်ခုတွဲတာ Thomas ဒါကြောင့် तू ကယေရှုထမြောက်တယ် तू မယုံယေရှုထမြောက်တယ် तू မယုံပေတုတို့ကြောင့်တွေးဦးမတွေးတာယေရှုထားတယ်မတွေးဘူးပေတုတို့ကယေရှုဘာမတွေးသေးဘူးငါးတွေအများကြီးက153ကောင်ယေရှုကိုသူတို့မတွေးသေးဘူးဒါပေမဲ့ယုံနေပြီသူကဟာတကယ်တကယ်တွေးတော့မှဟာတကယ်ကြီးဟာသူကကြိုးယုံနေတာဟာလေလုယာတချို့တွေအခုမတွေးသေးဘူးအကုန်ယုံနေပြီအကုန်ယုံနေပြီတွေးတော်ခြင်းမရှိဘူးတကယ်လည်းတွေးရောဟာတကယ်ကြီးကအဲ့ဒီချိန်နဲ့ယုံတာပဲအရေးကြီးတာကျွန်တော်တို့ဘဝမှာအရင်မတွေးနဲ့အဲ့ဆိုရင်ကောင်းကြီးဖြစ်မယ် miracles ဖြစ်ပြီ hallelujah hallelujah တွေးတော်ခြင်းမရှိဘဲနဲ့ယုံကြည်ရမယ်အဲ့တော့အဘယ်အမှုများစိုးရင်ခြင်းမရှိဘဲအဲ့ဒီနေရာမှာအစားထိုးရမယ့်ဟာရှိအဲ့ဒါပါလေအရာရာ၌ကျေးဇူးတော်ချီးမွမ်းခြင်းတွေတကွာအရာရာ၌ကျေးဇူးတော်ချီးမွမ်းခြင်းလူတွေတွေ့ရင်လည်းကြည်ကောင်းအောင်တော့ပဲစာရေးတာမဟုတ်ရသင်ရဲ့ဘဝတကယ် lifestyle မှာကျေးဇူးတော်ချီးမွမ်းနေတဲ့ lifestyle ဖြစ်ရမယ်အရာရာမှာချီးမွမ်းနေတယ်ဘာလို့လို့ချီးမွမ်းနေတယ်ဖျားရှင်ကောင်းမြတ်နေတယ်အခုတင်ပေါ်ဖျားရှင်ကောင်းမြတ်လားကောင်းမြတ်တယ်အဲ့ဒါပဲသူဖျားရှင်တန်ကောင်းမြတ်တယ်ဒီချိန်မှာတင်ဟာဖျားရှင်တင်ကိုအရန်ကောင်းတဲ့အောက်ဆီဂျင်ဖျားပေးတယ်သင်တို့ဘုရားမှာဖျားရှင်ကျမ်းမာတယ်အခွင့်ပေးတယ်သူအရန်ကောင်းမြတ်တယ်ဟဲ့အဲ့ချိန်မှာအမ်အမ်ဖြစ်လာစာရန်ဟေးအဲ့အတန်ငါမကြိုက်ဘုရားရှင်ကတင်အဲ့လိုမျိုးဖြစ်စေချင်တယ်ဟာလေလုယာဟာလေလုယာအချင်းစာရန်ငါတော့သူဆုပ်လို့ဒီခန္ဓာကိုယ်မင်းထိလို့မရဒီခန္ဓာကိုယ်ထာဝရအသက်ရတာပျက်စီးခြင်းတို့မရဟာလေလုယာဒါတော့ယုံကြည်ခြင်းစိတ်နဲ့တွားတော့မယ်ယုံကြည်ခြင်းစိတ်နဲ့အာမင်အာမင်အဲ့ကမှာဘာပြောပြီးလဲအရာနဲ့ကျေးဇူးတော်ချီးမွမ်းခြင်းတွေကဆုတောင်းပတ္ထနာပြုတော်အဖြစ်သင်တို့ရဲ့ prayer ဒီဘာ prayer လဲကျေးဇူးတော်ချီးမွမ်းတဲ့ prayer ဖြစ်တယ်သင်တို့ရဲ့ prayer ဒီဘာ prayer လဲစိုးရိမ်ခြင်းစိတ်နဲ့ဆုတောင်းတဲ့ prayer လောက်မဟုတ်ဒါ prayer ကျွန်တော်တို့တကယ်လိုအပ်တဲ့အချိန်မှာတော့ကျွန်တော်တို့မှာလိုအပ်ကြောင်းဘုရားသခင်ကိုကျွန်တော်တို့ဆုတောင်းပါတယ်ဒါကိုမှားတယ်လို့ကျွန်တော်မပြောပါဘူးဒါပေမဲ့ကျွန်တော်တို့အသက်ရှင်ပြီးကြီးပြင်းလာကြီးထွားလာတဲ့အမြကျွန်တော်တို့ရဲ့ prayer ကစိုးရိမ်စိတ်တွေနဲ့ဘုရားသခင်ရှိမှာအတောင်းခံတဲ့ဆုတောင်းချက်တွေမဖြစ်ရဘူးအဘယ်အမှုကိုများစိုးရိမ်ခြင်းမရှိပဲအရာရာမှာကျေးဇူးတော်ချီးမွမ်းခြင်းတွေတကွဆုတောင်းပတ္ထနာပြုတော်အဖြစ်သင်တို့တောင်းပန်လိုသောအရာများတို့ဘုရားသခင်ကကြားလျှောက်ကြလော့ဘုရားသခင်ကကြားထိုတော့ပြုနေတယ်ဘာဖြစ်လာမလဲအပေသူများကြံ့၍မမိနိုင်တော့တေကေဘုရားဒုမမကြံ့နိုင်ဒုမမကဲနိုင်တော့ဘယ်သူမှကြံ့၍မမိနိုင်တော့ဘုရားသခင်ငြိမ်သက်ခြင်းဒီယေရှုခရစ်အပြင်သင်တို့ရဲ့စိတ်နှလုံးကိုစောင့်ပါလိမ့်မယ်သင်တို့ရဲ့စိတ်နှလုံးကငြိမ်သက်ခြင်းရလိမ့်မယ်ကြောက်စိတ်ပျောက်သွားလိမ့်မယ်အဲဘာလို့ရမလဲကျေးဇူးတော်ချီးမွမ်းလာကြောက်တဲ့စိတ်တွေပျောက်သွားမယ်စိုးရိမ်စိတ်တွေပျောက်သွားမယ်ယောဂါတွေတယောက်ရဲ့အတွေးခေါ်တွေပျောက်သွားမယ်ဒီနေ့မှာစတင်ကြမ်းပါပြီဖြစ်ဟာလေလုယာကျွန်တော်အခုချိန်မှာကျွန်တော်ဆုတောင်းမယ်ဒါပေမဲ့ကျမ်းမာသွားတဲ့သူတွေရှင်တသက်ခံချက်ရေးစေချင်တယ်ဆရာကျွန်မယုံကြည်တယ်အခုတော့မပြောက်သေးဒါပေမဲ့ပြောက်မယ်လို့ယုံကြည်အဲ့ဒါ hope ဖြစ်တယ်အဲ့ဒါ faith ပေါ့အဲ့ဒါ hope faith is ကအခုပဲ now faith is faith ကယခုဖြစ်တယ် hope က tomorrow ဖြစ်ဖြစ်မယ်တပတ်ကဖြစ်ဖြစ်မယ်အဲ့ဒါလည်းမသေးကြဘူးမထူးကြဘူးဘုရားသခင်ကပြောက်မယ်ဆိုတဲ့ဟာကိုဆရာကြောက်လိုက်မယ်ဆရာကျွန်မယုံကြည်တယ်ကျွန်တော်ယုံကြည်တယ်ဆရာအဲ့ဒါမနဲ့ပြန်မှပြောက်မယ်လို့ယုံတယ်အမေယုံကြည်ခြင်းဒီမမြင်သေးသောအရာကိုယခုမျက်မှောက်ပြုခြင်းမျက်မှောက်ပြုခြင်း fake ကနောင်ဖြစ်တယ်အခုပဲဖြစ်တယ်အကျော်ဒီမှာဝန်ခံစေချင်တာမဟုတ်ဘူးတကယ်ယုံကြည်ခြင်းနဲ့စပြီးတော့ငါမှမယောဂါမရှိဘူးစပြီးစမ်းကြည့်ရမယ်ငါအနဲ့ရဖို့အတွက်ခုနကငါဆူတောင်းလို့စောင့်တယ်ခုမစောင့်တော့ငါခုကငါသွားရှူတော့ hallelujah hallelujah shandarabaya တယောက်ကအာ
ဒီနေ့ရဲ့နှုတ်ကပတ်တော်ဝင်ခံလိုက်တာကျမ်းမာခြင်းပြန်ရရှိသွားတယ်တဲ့အာမင်အာမင်အာမင်မိသားစုအားလုံးကျမ်းမာပြီတဲ့အနံ့ရပြီတဲ့ဟာလေလုယာဟာလေလုယာနော်မိသားစုတွေအနံ့ပြန်ရတယ်ဖျားရှင်ကျမ်းမာခြင်းပေးတယ်ဖျားရှင်ကိုချီးမွမ်းပါအဖေအမှုများစိုးရင်ခြင်းမရှိပဲအဘယ်အမှုကိုများစိုးရင်ခြင်းမရှိပဲအရာရာ၌ကျေးဇူးတော်ချီးမွမ်းခြင်းနဲ့တကွကျွန်တော်တို့ရဲ့ prayer ကစိုးရင်စိတ်နဲ့မဟုတ်ယောဂါဆူတောင်းချက်တွေနဲ့တကွလို့မပြောဖျားခင်ကကျေးဇူးတော်ချီးမွမ်းခြင်းနဲ့တကွ hallelujah လက်ခပပါယနှုတ်ကပတ်တော်နားထောင်နေတဲ့အချိန်မှာခေါင်းကိုက်ပြောက်သွားမှမသိတိုက်ဘူးတဲ့ဖျားရဲ့ကျေးဇူးတော်ချီးမွမ်းတယ်ဖျားခင်တင့်ကိုသူ့ရဲ့ power က unconsciously season လာဟာမင်းဘာလို့လဲဆိုတော့သင် unconscious faith နဲ့သင်နေလိုက်တဲ့အတွက်တဲ့ယောဂါကိုလေဘုရားသခင်ကပျောက်ကင်းပေးတာသိတော့မသိလိုက်ရတဲ့ကျမ်းမာနေဖြစ်တယ်နှုတ်ကပတ်တော်နားထောင်နေရင်လည်းဘလို့ပျောက်သွားမှန်းတော့မသိလိုက်ဘူးတဲ့အာမင်ဟာလေလုယာဟာလေလုယာကျွန်တော်ဒီနေ့ဘုရားသခင်ကကျမ်းမာခြင်းပေးနေတယ်သွေးရနေတာကြာပြီတဲ့ခုနှုတ်ကပတ်တော်ကြားတဲ့အခါယာနာပျောက်သွားပါပြီတဲ့အာမင်အာမင်အာမင်ဒီမှာကျမ်းမာခြင်းနဲ့ပတ်သက်ပြီးတသက်ခန္ဓာတော်ရှိတယ်တယောက်ကအနံ့ရပြီ၃ရက်ရှိပြီအရသာမရဘူးဒါပေမဲ့အခုအရသာပြန်ရပါပြီတဲ့အာမင်ဟာလေလုယာ praise the lord amen amen လာခပါယဟုံးဒါလာပါယလာခပါယဒီမှာဆရာကျွန်တော်လည်းဖြားမလို့ဖြစ်နေရအနှွေးရဝတ်ထားတယ်နှုတ်ကပတ်တော်နားထောင်နေနဲ့ကျမ်းပါပါပြီတဲ့အာမင်နဲ့ဟာလေလုယာရှာရဘာဘာရန်ဒရဘကဆာထာရဘယဟာလေလုယာရှာရဘာဘာရန်ဒရဘကဆာယကိုယနေ့လုံးခဲ့တဲ့ July 9ရက်နေ့မှာကျွန်တော်ရဲ့ COVID ဒီ healing service မှာနားထောင်နေရင်းနဲ့တငယ်ချင်းကိုလည်းဆူတောင်းပေးတာသူအခုဆေးရုံဆင်းရပါတယ်ဖုန်းဆက်လာတယ်ဟာလေလုယာအာမင်အာမင် praise the lord ရှကဘလာဘယာတယောက်က80ကျော်တဲ့ oxygen 80ကျော်ဖြစ်နေတယ်မငြိမ်သေးဘူးလေယေရှုနာမနဲ့တိုးစေ hallelujah hallelujah ငြိမ်ဆော oxygen ကျနေတာနေပြန်တက်လာဖို့ကောင်းချီးပေးတယ်ယေရှုခရစ်တော်နာမနဲ့ယခုချိန်မှာဖျားရှင်ရဲ့ oxygen ပြန်တက်လာဖို့ကောင်းချီးပေးတယ်La kababaka sandarabaka shitaraba hallelujah makatarabaya ဒီမှာ iPhone နဲ့တင်ထားတဲ့ oxygen 92ပဲရှိတယ်ဘုရားရှင်သူ့အသက်တာမှာ oxygen ပြန်ပြီးတော့တိုးလာဖို့ကောင်းချီးပေးပါတယ်ဘလောက်တိုးလာမလဲအသင်လိုချင်တလောက်ဖြစ်တယ် hallelujah hondabaka sayandarabaka shiki hallelujah hallelujah shakabaya amen သင်ရဲ့ယုံကြည်ခြင်းအသင်အနာကိုပျောက်စေပြီးသင်ဘာယုံလဲဒီအချိန်မှာသင်ထုတ်ပြောပါHallelujah. Sharabarian darabaka sanbaya. Kamala le chep pwin bi ba. Ho Moses, Moses la bi. Anat pyan ya bi la Moses. Ah si ba. Ho. Ya bi sia. Ho. Akhu na suta mi kan le chet chin anat pyan ya twa bi. Ah. Amen, amen. Hallelujah. Okay sia. Ho wa le nene jin nene chet ni ya li. Ah.ကံကပ္ပမိမအသက်ရှူခြင်းနဲ့ရှူခြင်းနဲ့အာပြီးလို့ရှိရင်ဆိုးတာညံ့ရချောင်းဆိုးောက်ခြင်းနဲ့ပြီးလို့ရှိရင်အဖေကသူကအဖေကဆေးရုံမှာဗောနော်အောက်ဆီဂျင်ဖြုတ်လို့မရဘူးဖြစ်နေတာသူကဖြုတ်လိုက်ပြီဆိုရင်ကျင်ထားတဲ့ချိန်ဆိုတာ90ရရှိရဒါပေမဲ့ဖြုတ်လိုက်ပြီဆိုရင်ချက်ချင်းပြန်ကြတော့ခုနစေချောအဲ့လောက်ပဲပေါ့နော်အာအဖေနဲ့မင်းနဲ့လုံးကစေယုံတောင်းနေနေဆိုတော့လေအဲ့ဒါတို့နှစ်ယောက်အမြန်ဆုံးတော့ကင်မှာအမြန်ဆုံးစေယုံအနေနဲ့စေချင်တယ် Okay ဟောကိုယ်တိုင်ကြတော့အနက်နဲ့ရှင်ပြန်ကောင်းကောင်းရချင်ဟုတ်ပြီနော်ပြီးတော့ရင်ကျက်ပြီးဟုတ်တယ်နော်ချောင်းဆိုးလည်းပျောက်ချင်ဟောရင်ကျက်နေပြီးရတော့ဟုတ်အောက်ဆီဂျင်ပါတယ်ထုတ်လိုက်ရင်အောက်ဆီဂျင်ကျတယ် Okay အဖေအမေဟာတော့ကျွန်တော်အခုလောလောဆယ်ဒီမှာမရှိဘူးစူတော့တောင်းပေးပါမယ်အာအနက်ပြန်ရခြင်းတယ်ကိုကကိုတိုင်းနော်ပြီးွားရင်အသက်ကောင်းပြန်ရှူခြင်းတယ် Okay ဟုတ်ပြီဟုတ် Okay ခဏလောက်ဟိုကဟိုဆူတောင်းပေးမယ်နော်ဆူတောင်းပေးမယ်အာကိုရဲ့နှာခေါင်းပေါ်မှာလက်ကိုတင်ထားပါအနက်လည်းပြန်ရခြင်းတယ်နော်ဟုတ်ချောင်းဆိုးလည်းပျောက်ခြင်းနဲ့အဲ့တော့ဟိုအသက်ရှူပါအခုအသက်ရှူဘာနှာခေါင်းမပိတ်ထားနဲ့နှာခေါင်းပိတ်မပိတ်ထားနဲ့အသက်ရှူဘာနှာခေါင်းဖွင့်တာပဲဟုတ်ရတယ်ဘောဝါရှိပါဟာလေလုယာအသက်ရှူပြင်းပြင်းရှူခုနှစ်ကြိမ်ရှူကျွန်တော်လို့
ခုနှစ်ချိန်ပြည့်ပြီလားပြည့်ပြီဆိုရင်အနံ့တစ်ခုခုရှိတဲ့ဟာကိုရှူကြည့်ရပြီဘာလဲရမရသေးဘူးဆရာအနံ့မှမရဘူးလားနဲ့ရလားမရသေးဘူးအဲ့မမရဟုတ်အင်းနေရောရလားအဲ့နည်းရလားပြီဆရာအော်ဟုတ်ဟုတ်နည်းရလိုက်ဆိုကောင်းပါရဲ့အာမင်ပြောကြအောင်ယေရှုတန်ချက်ကြအောင်အာမင်ယေရှုတန်ကြဲကြောင်းပြောရအောင်ယေရှုတန်ကြဲကြောင်းကျမ်းပါပြီယေရှုတန်ကြောင်းကျမ်းပါပြီဘာယောဂမှမရှိဘူးဘာယောဂမှမရှိလို့ပြောပါကွာဘာယောဂမှအာမင်ဘာယောဂမှမရှိဘူးအာမင်အာမင်ရရှင်ကောင်းကြီးပေးပါစေအာအိမ်မှာတရက်ကိုဘုရားနေတနာရီနေ့တိုင်းခရစ်တော်အထဲမှာကိုဘသူဖြစ်တယ်ဆိုတော့ကျင့်ကြပါများသွားလားနိုင်ခွက်တနာရီများသွားလားညာပါเนาะโอเคညာဝိုင်းရင်5မိနစ်လောက်ညာတော့โอเคကျန်ရှင်ကောင်းကြီးပေးပါစေဟာလေလုယာမဂရိကျမ်းပါကျမ်းပါလေးအာမင်အာမင်နောက်တစ်ချိန်အနာရောဆက်စပ်မှုအောက်ကနေတင်လုပ်ပြတယ်အာမင်ဟာလေလုယာဖျားရှင်ကမိဘနဲ့ကျမ်းပါခြင်းပေးမယ်မိဘနှစ်ဦးတော့လည်းဆုတောင်းပေးမယ်အာမင်ဟာလေလုယာဖျားရှင်သူ့ရဲ့မိဘနှစ်ဦးဆေးရုံမှာအောက်ဆီဂျင်နဲ့အသေးအတန်ဖြစ်နေပါတယ်ယေရှုနာမနဲ့လွတ်မြောက်ဖို့ကောင်းချီးပေးပါတယ်ဒီသမီးကကိုစားပြုပါတယ်ခါနန်အမျိုးသမီးရဲ့ယုံကြည်ခြင်းမှာကိုရောကဆေးရုံမှာသူတွေကိုအလုပ်လုပ်ပါတယ်ဒါကြောင့်ယေရှုနာမ၌ဒီသမီးရဲ့မိဘနှစ်ဦးကျန်းပါပြီအောက်ဆီဂျင်ပြန်တက်လာပြီယေရှုနာမ၌ကောင်းချီးပေးပြီဆုတောင်းပါတယ်ဖာအာမင်အာမင်ဟာလေလုယာအာခုနပြောတဲ့သူတွေမှာဆရာတို့ဟိုဘယ်သူရှိသေးလဲလိုင်းပြောတငယ်ချင်းကဘယ်သူပါဖုန်းနဲ့တော့ဒီဆရာရဲ့ဒီနှုတ်ပတ်တော်ကိုကြော်ဒီဖုန်းကနေတဆင့်သူ့ပြန်ပြီးတော့ကြားခိုင်းတဲ့အခါမှာသူ့ရဲ့ယောဂါပျောက်သွားတဲ့ဆိုတာကိုသူဖုန်းကနေပြီးတော့တက်တည်ခံခြင်းလို့ပါတဲ့ဝါဝါအာမင်အာမင်သူကတက်တည်ခံခြင်းလို့ပါဟုတ်ဟုတ်ပျောက်ခိုင်းနိုင်ဟုတ်ဇလံပြလိုက်တော့ဟာလားဆရာဆရာဟုတ်ဆရာနှုတ်ပတ်တော်ကတော့ဒီကျိန်းတဲ့ပြန်ကြနာကျင်းတာဖြစ်လေကျွန်တော်ရဲ့ယောဂါစိတ်တွေအားလုံးကိုလုံးဝပြောင်းသွားပြီဆိုတော့ကျွန်တော်တတိခံခြင်းနဲ့ကျွန်တော်ကတော့လာရှုကလာရှုကဟုတ်ကဲ့အာမင်အာမင်အာမင်ယောဂါဘယ်နှမျိုးလောက်ရှိလို့လဲတူတူလည်းရှိတယ်တူတူလည်းရှိတယ်ကျက်ကနေရှိတယ်နှလုံးတူတယ်ဘာမှမဖြစ်တော့အခုဘာမှမဖြစ်တော့ကောင်းကောင်းသာပြပါသားကြီး။ဟောပါ။အော်ဟုတ်ကဲ့ဟုတ်ကဲ့။ဖျားရှင်ကောင်းကြီးပေးပါစေ။အာမင်။အာမင်အာမင်အာမင်။ဝန်တာဝန်တာလေကျမ်းမာခြင်းထဲမှာအမြဲတမ်းဆက်သွားပါ။ခရစ်တော်အထင်လိုက်တဲ့ဟာကျမ်းမာတဲ့သူဖြစ်ပြီးသားဖြစ်တယ်။ဟာလေလုယ။နော်ဖျားရှင်ကောင်းကြီးပေးပါစေ။အာမင်။ဆရာ။အဲ့ဒါကျွန်တော်တငယ်ချင်းလေကျွန်တော်ကအဲ့ကျွန်တော်ကလည်းလာရှုပါပဲ။ကျော်မနေ့ကဆရာရဲ့နှုတ်ကပတ်တော်သူယောဂရှိတာကျွန်တော်ဥစားပြီးမှမနေ့ကဖုံးတယ်အဲ့လိုပဲမနေ့ကလည်းသူနားထောင်ခိုင်းတယ်ဒီနေ့နေ့ကင်းလည်းအမနားထောင်ခိုင်းတဲ့ခါမှာသူအခုလည်းနားထောင်တဲ့ခါမှာသူတက်တာတဲ့အကြောင်းသူတက်တဲ့ခံရတဲ့အရာဖြစ်ပါတယ်ဆရာကလည်းကျေးဇူးတင်တယ်လို့ဟုတ်ကဲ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 ့မြန်မာအချိန်9နာရီခွဲဖြစ်ပါတယ်အာမလေးရှားအချိန်9နာရီမှအတူတူကနှက်ပြောင်းညားကြရင်လည်းပြန်ဆောင်တွေ့ရအောင်အားလုံးကိုဖျားရှင်ကောင်းကြီးပေးပါစေ